1393ခုနှစ်ဝါကောင်လဆန်းရှိရ9ရက်7လ2011တနင်္လာနေ့အောင်လာမြို့မြို့ကျက်တေဆောင်စုတောင်းပြည့်ရွှေပြောင်ပြောင်ဓမ္မာယုံရွှေပြောင်ပြောင်ဘုရားကြီးအဘိဓမ္မာတရားပွဲဖြစ်ပါတယ်အောင်လာမြို့စေဝံရလမ်းမတော်လမ်းနေကိုသိန်းအောင်မန်းညွန့်ညွန့်တီသမီးမခိုင်ဖြူဖြူကျော်မခိုင်ဖြူဖြူမခိုင်ဖြူဖြူကျော်ပြည်တိုင်းတောင်တိုင်းရင်ယူနစ်စမှုလုပ်ငန်းမိသားစုတို့၏ကောင်းမှုရှိကြိမ်မြောက်ကောင်းမှုဖြစ်ပါれအဘိဓမ္မာအလှရှင်မိသားစုနှင့်တကွကြွယွေတရားနာကြကုန်သောအဘိဓမ္မာအပေါင်းသူတော်ကောင်းတို့အားဓမ္မနောက်ခအဖြစ်ပြန်လည်ချီးမြှင့်ဟောကြားတဲ့တရားတော်မှာဝိပဿနာကျင့်သူတို့၏လိုက်နာရမည့်အစည်းကမ်းချက်များပါလေဦးဇင်းတို့တရားတွေဟောခဲ့တာများပြီဒီတစ်ခါတော့တရားကျင့်တဲ့ပုဂ္ဂိုလ်ရဲ့လိုက်နာမယ့်စည်းကမ်းချက်တွေအဲ့ဒါကမြတ်စွာဘုရားဟောတဲ့တရားတော်ပါမြတ်စွာဘုရားဟောတဲ့တရားတွေကိုဦးဇင်းတို့ကကိုးကားပြီးတော့အထောက်အထားနဲ့အတိတ်ဘဝကိုအကျဉ်းချဲ့ပြီးတော့ဒဂါရမတွေကိုရှင်းပြရတာဦးဇင်းတို့ရဲ့တောင်းပါပဲသို့တော်လည်းပဲဒီအချက်လက်တွေကိုမသိကြတဲ့အခါကျတော့မြတ်စွာဘုရားရဲ့ပေးတဲ့သာသနာ့အမွေကိုမသိတော့တရားကျင့်ရတာဟာကြောက်တာတွေရောလန့်တာတွေရောပြင်းတာတွေရောညင်းဝေးတာတွေရောငါမအားပါဘူးဆိုပြီးလွယ်လွယ်နဲ့ပယ်ချလိုက်တာတွေရောများပြန်တယ်အရိမမတခါကျင့်တဲ့ပုဂ္ဂိုလ်တွေကိုကြည့်ပြန်တော့လေတရားဆိုတာဒီလိုပဲဓမ္မအောင်နဲ့သွားထိုင်ကျင့်ဘုရားရှင်ရှိကျင့်ဟောတဏှာကြီးလောက်ကျင့်တော်ပြီငါတော့ဒီနေ့တရားကျင့်ရတာတောင်းကြည့်ပြီငါအပြင်တရားသမားဖြစ်နေပြီဟောရိတ်တာသွားပြန်တော့လေရိတ်တာမှာအခုလိုပဲကျင့်ကြပြန်တော့လေအော်ငါတို့အဖြစ်ရိတ်တာတဲ့တရားကျင့်နေတဲ့တကြောင်ငါတို့ကတကယ်တရားကျင့်တဲ့ပုဂ္ဂိုလ်ငါတို့ကတရားကျင့်တယ်လို့အဲလိုတန့်ဖန်ကြပြန်တယ်အဲလိုတန့်မှန်ရင်ရနေပြီးတော့ဦးဇင်းတို့အခုအောင်လံသိန်းကိုရိတ်တာတရားစကားမှာကြတော့အောင်လံမျိုးကလူတွေကကြောက်နေကြတယ်ကြောက်နေတယ်ဆိုတဲ့အတွက်ကြောင့်အော်သူတို့တွေကကြောက်နေငါတို့ကခေါ်နေငါတို့ခေါ်နေတာကြက်မကြီးလို့ဖြစ်နေကြောက်ကခင်ဗျားတို့ရွှေပြောင်ပြောင်အဖွဲကတော့ခက်ပြောင်ပြောင်ပဲရွှေပြောင်ပြောင်ဆိုရကြခက်ပြောင်ပြောင်ပဲသူတို့ကဘဲလေးတွေနဲ့တူတယ်ကြက်မကြီးဥတော့ကြက်ပိုင်ရှင်ကဥလေးတွေထုတ်ပြီးဘဲလေးတွေထည့်ထားတာကြက်မကြီးမသိရှာအချိန်နံပေါက်လာတော့ဘဲဆိုတော့ကုန်းမော်မနေဘဲနဲ့ရေတဲ့ဆင်းတော့ကြက်မကြီးကရေနစ်မှာကြောက်လို့ကုန်းမော်ကနေတကော့ကော့နဲ့သွေးထွက်မတာဩခေါ်တာရေတွေကဘဲလေးတွေကကုန်းမော်တက်သလားရေတွေပြောနေကြတာရေတွေပြောနေပါဗျာဟုတ်ပြီကျမကြီးရဲ့မေတ္တာတရားနဲ့အတင်းကုန်းမော်ကိုခေါ်တင်နေတာကိုဘဲလေးတွေကသိကြရလားသိကြပါဘူးဗျာမသိတော့သူတို့ကဘယ်မှာပြောနေလဲရေတွေမှာပြောနေပါဗျာအဲအဲ့ဒါဘယ်အဖွဲပါလိမ့်ခပ်ပြောင်းပြောင်းဒီဘလောက်ခေါ်ခေါ်မော်ပြန်ပါဟင်အဲ့တော့မေတ္တာတရားတွေနဲ့ကြီးမားပြီးတော့နှိမ့်မကြောက်လို့ဆိုပြီးတော့တကုတ်ကုတ်နဲ့မရမနာတော့ဗဇက်ကသွေးထွက်အောင်ခေါ်ပေမဲ့ရေတွေကဘဲလေးတွေကတော့ပြောနေကြအဲ့ဒီကြားတဲ့ပြောသေးတယ်ဟဲ့သင်းသွားမကျင့်နဲ့တဲ့အရှင်လတ်လတ်သနေတာဒီထဲမှာမြန်ပါသေးလားတရားကအောင်တင်ရှာမတွေ့ဘူးပြောက်ဩငါကတော့တရားပြတယ်သူတို့ကငါတို့အရှင်လတ်လတ်သနေတာမှန်နေမမှန်ဘူးလားကြောက်အရှင်လက်လက်မသတ်ဘူးလားဟင်မသေးခင်ရှင်တုံးမှာမသေးခင်ရှင်နေတုံးမှာတန်တရာကဆွဲလာတဲ့ဒိဋ္ဌိတို့တဏှာတို့ကိုအရှင်လက်လက်ကြီးမသတ်ဘူးလားမသတ်ပါဘူးဗျာဩဟုတ်တော့ဟုတ်တယ်နည်းနည်းလေးလွဲပါသူတို့ကလူသတ်တယ်ထင်တာလူသတ်တာမဟုတ်ဘူးရှင်နော်အရှင်လက်လက်သတ်တယ်ဆိုတာသိရင်မှသိရင်အစ်စ်ပဲညောအရှင်လက်လက်ကိုကြောက်မှဆိုနိုင်ရှိရည်ကြည့်နေကြတယ်အရှင်လက်လက်သနေတာတချို့ကပြောသေးတယ်အိမ်ရယောက်ျားတော်တလောက်မရဲဆက်ဘူးဒီဖုန်းကြီးကမှအနုနည်းနဲ့ရဲဆက်တယ်ဆိုတာပါလေဟုတ်လဲဟုတ်တာပဲအလျှော့ပေးလို့ရှင်တနာနောက်လိုက်ပြီးချောင်းနေကြတာလူစရာချောင်းမကြိုက်ဘူးလားအကြောင်းကြိုက်တယ်အဲ့ဒါကြောင့်မလို့တရားကျင့်တဲ့ပုဂ္ဂိုလ်တွေရဲ့လိုက်နာရမယ့်စည်းကမ်းချက်တွေကိုမြတ်စွာဘုရားကဟောကြားတယ်မဟောကြားမီမြတ်စွာဘုရားကအမွန်းတင်လိုက်သေးတယ်ငါဘုရားပေးမဲ့တရားဟာတဲ့ကိုယ်ဤဆင်းရဲခြင်းစိတ်ဆင်းရဲခြင်းမှလည်းချမ်းသာရရတယ်တဲ့မှတ်ထားနော်က
ကိုယ်ဤဆင်းရဲခြင်းစိတ်ဆင်းရဲခြင်းမှလည်းချမ်းသာရရတယ်တောကပရိဒီဝါမိကိုလည်းငြိမ်းအေးတယ်ဘုရားကမပေးမီအမွန်တင်တာတောကပရိဒီဝါမိကိုလည်းငြိမ်းသေးတယ်အရိယာမက်ကိုလည်းရောက်တယ်နိဗ္ဗာန်ကိုလည်းမျက်မှောက်ပြနိုင်တယ်တဲ့မြတ်စွာဘုရားပြီးမဲ့တရားတော်ကြီးကမကောင်းဘူးလားမှန်ပါဘုရားခင်ဗျားတို့ယူပြီးပြီလားယူသေးဘာဖြစ်လဲမအားဘူးဩမြတ်စွာဘုရားကလည်းကျမကြီးလိုပဲ လေးသိချင်းတဲ့ကဘာတဲ့အသက်ချွေးသရေပြီးတော့အသက်ကိုချွေးအသက်ကိုသရေတာသူများကအသက်စားခြင်းပါတယ်ဆိုရင်ထဲလိုက်စားခံတယ်နော်မျက်လုံးတစ်လုံးဖောက်ပေးပါဆိုဖောက်ပေးတယ်ဘာဖြစ်လို့လုပ်တာလဲအခုလို့တရားနာမဲ့ပုံကိုယ်တွေသူတို့သာပါရမီဖြည့်တဲ့အခါမှာသာသနာပေါ်တဲ့အခါမှာကြုံတဲ့ပုံကိုယ်တွေအတွက်အခုခင်ဗျားတို့မကြုံကြဘူးလားကြုံသေးတယ်တရားဥထုံးမရောမပါဘူးလားပါပါတယ်ခင်ဗျာအဲဟုတ်ပြီ ဥထုံးမို့လည်းပါတယ်နော်ကံကောင်းလို့သာသနာနဲ့ကြုံတဲ့ထဲမှာပါကြပြီပါတဲ့ပုံကိုယ်တွေကိုယူကြပါစေဆိုပြီးတော့မြတ်စွာဘုရားကအသက်ချွေးသရေပြီးတော့မရင်းဘူးလားရင်းနေရင်းပြီးတော့ရလာတဲ့သာသနာသာသနာဤလည်းပေါ်လာရောမြတ်စွာဘုရားကဘယ်လိုပေးတယ်အောင်မလို့လဲခြေသားခြေသမီးတို့ငါပေးမဲ့တရားတော်ဟာဖြင့်ကိုဤပင်မချင်းစိတ်ပင်မချင်းမှလည်းငြိမ်းပါတယ်တဲ့ တော့ကပရိဒီဝါမီလည်းငြိမ်းပါတယ်တဲ့နော်အရိယာမေကိုလည်းရောက်တဲ့နိဗ္ဗာန်ကိုလည်းမျက်မှောက်ပြုနိုင်တယ်လို့အာမခံချက်ကိုရှည်တမ်းတင်လိုက်တယ်အခုတော့ယောဂီတို့တနေ့တနေ့နော်လှုပ်ရှားနေကြတာစိတ်ထဲမှာငြိမ်းချမ်းမှုရှိကြရလားရှိပါဘူးခင်ဗျာကိုယ်ဤပင်မချင်းစိတ်ပင်မချင်းမှုမှငြိမ်းချမ်းမှုရှိကြရလားရှိပါဘူးခင်ဗျာဒီတိချာချာနားထောင်တော့ဖခင်ကတော့ငြိမ်းချမ်းခြင်းလို့ငြိမ်းအေးခြင်းလို့တ
ောကမှာမိတွေတောက်ပြီးကိုကြီးပင်မညင်စိတ်ပင်မညင်မိုးလင်းလို့လဲလဲမမသိတော့ထားပြန်ပြီးအရင်မောတော့လည်းထားဒါနဲ့စိတ်ကလည်းပင်မန်းအရင်မောတော့ရုပ်ကလေးတော့လေးနေတဲ့ရုပ်ကြီးနဲ့အတင်းထားသွားလဲရုပ်ကပင်မန်းနေပူတော့လဲပူတဲ့အခါကျတော့ရုပ်ကြီးကပူလောင်ပြီးတော့ချွေးတွေတွှဲချွဲနဲ့ပူလောင်ရုပ်လဲပင်မန်းစိတ်လဲပင်မန်းဤမမသိဝေမမသိသွားတဲ့အခါရုပ်လဲပင်မန်းစိတ်လဲပင်မန်းဒီကနေ့ရန်ကုန်ကိစ္စရှိလို့သွားပြီဆိုတော့မိမိရဲ့တာယီသမီးစီးပွားကြီးကြောင့်ရန်ကုန်ကိစ္စရှိလို့သွားပြီဆိုတော့ကားပေါ်စီးပွားတော့ကိုယ်စီးဝန်းသွားကြည့်တော့ရက်ချင်တိုင်းရက်လို့ရရဲ့လားမရပါဘူးခေါင်းချောင်ကြီးကြီးရောစီးရရဲ့လားမရပါဘူးအဲ့တော့စရောရောမစင်းရဘူးလားစင်းရဗျာနာပဲဒါလည်းမမိဘူးအဲ့တော့နေဘူးမရှောင်းမိုးရိပ်ပါတဲ့သွားတော့လဲမိုးတဲ့တချိုးတချွဲချွဲနဲ့တော့လေတဝီးတိုက်တဲ့ထဲမှာလဲတာယီသမီးစီးပွားကြီးတဲ့သွားတယ်လဲကိုကြီးလည်းပင်မစိတ်လည်းပင်မအဲ့ဒီလိုနဲ့တရားဓမ္မတွေနေစဉ်နဲ့မြကိုရောစိတ်ကောပင်မပြီးတော့ဒုက္ခပါပဲဒုက္ခပါပဲဆိုတော့ကပြီးမိတွေတောက်မနေဘူးလားတောက်ပါပါဘုရားတယောက်ထဲလားအကုန်လုံးတောက်ပါပါဘုရားဩမိဘုံကြီးတွေမိဘုံကြီးတွေရထဲရွာတဲ့ဘာကြီးတွေလဲအောင်မြင်လူတွေပုံနေရလားမိတွေပုံနေလားဩမိဘုံကြီးဆိုတာမိစားတွေလောင်စားတွေစုပုံပြီးတောက်နေတဲ့နေရာကြီးကိုမိဘုံလို့ခေါ်တာဟုတ်ပြီလားအခုရွှေပြောင်မောင်ဖောက်ရောဘာဘုံကြီးဖြစ်နေမိဘုံကြီးပါပဲအဲမင်းတို့ကတော့အေးတဏ္ခါလေးလေးပန်းပန်းနဲ့မီးပဲပုံသလားဘာလဲတော့မသိအေးအေးပဲဟုတ်ပြီလားအဲအဲ့တော့တရားကျင့်ရမှာကြတော့ခန္ဓာကိုယ်ကြီးနာမကြောက်တယ်လို့ကြောက်ပြီးတော့ကိုယ်အသားလေးနာမယ်ထင်ပြီးကြိုက်တာခိုက်တာနာနာကြီးမထိုင်နိုင်ပါဘူးဆိုတော့မကြောက်ပါဘူးလားအဲကိုယ်အသားလေးရွှေလိုဥနေတဲ့နော်မရွှေနုတို့ကြီးဟုတ်ပြီလားတရားထိုင်မှာကြောက်တယ်ဆိုတာနာလို့ကြောက်တာမဟုတ်ဘူးလားဒီယောက်ကြီးကြာကြာတိုင်းနဲ့နာတော့ကြောက်တယ်ဆိုတော့ကိုယ်အသားနာမှာကြောက်တော့ကိုယ်အသားလေးရွှေလိုဥထတာကြာနေတာပဲဟုတ်ပြီလားအဲ့တော့တရားထိုင်မှာကြောက်တယ်နာနာဤထိုင်မှာကြောက်တယ်အသားနာမှာကြောက်နေဆိုတာဘယ်ဘွဲ့ဖြစ်သွားလဲရွှေဥတို့ဘွဲ့ရွှေနုတို့ဘွဲ့ဖြစ်သွားတာဟုတ်ပြီလားနုနုကလေးနော်ကျန်းကျန်းမလုပ်ချင်ဘူးလေတရားထိုင်တာကျန်းနေတယ်သားစာမရစာကြတော့ကားတိုက်တိုက်လေမောက်မောက်မိုးချိုးပြပြလေရင်ပြကြပြကြငုတ်ထိုးတို့ဘာပြပြအဲ့ဒါကြတော့ကြောက်သလားမကြောက်ဘူးအဲ့ဒါကြတော့ငါမရှိရင်မဖြစ်ဘူးတဲ့ဥပဒေတင်သွင်းတယ်ကိုတင်သွင်းတဲ့ဥပဒေကိုကိုဘောက်ကိုလက်ခံပြီးကိုဘောက်ကိုဟုတ်တယ်လို့မဆုံးပြဘူးလားအဲကိုဘောက်ကိုတရားသူကြီးလဲကိုဘောက်ကိုရှင်းနေလို့ကိုဘောက်ကိုပြဿနာကြကိုဘောက်ကိုအမှုဖွင့်ကိုဘောက်ကိုယုံတင်ပြီးကိုအမှုကိုဘက်ကိုလိုက်ပြီးဆုံးပြကြတော့ဟုတ်တယ်တရားလာခြင်းမှာကြတော့ငါသေရင်နောင်ရင်နောင်ပေးငါမကျင့်လို့မရဘူးဆိုပြီးတော့ကဲနေခဲ့ဟာငါတော့အကြောင်းသွားပြီးတရားကျင့်မယ်ဆိုပြီးတော့အဲ့ဒီလိုတော့ဆုံးပြရဲ့လားမဆုံးပြဘူးတကားလည်းမဆုံးပြဘူးတကမကလည်းမဆုံးပြဘူးတကယ်လို့သွားမယ်ဆိုတော့ရှင်ဘယ်လိုဖြစ်မလဲကြောက်ဒီမှာတယောက်တည်းဘယ်လိုလုပ်ပါမလဲတဲ့ဖန်တာတယ်အဲ့ဒါကြတော့အဲ့ဒီတားစီချက်ကိုလွယ်လွယ်နဲ့လက်ခံပြီးဟုတ်တယ်လို့အမိန့်ချရတာကြောင်းလာသေးလားမလာတော့
ဖုံးကြီးရတာယွာတဲ့ခဏခဏကြွပါအောင်ဗျာဘယ်နေ့တရားပွဲလာပါအောင်ဗျာတဲ့ခင်ဗျားတို့ကြောင်းလာလို့လားမလာဘူးမနေတော့ဖုံးကြီးကလာရတာပဲဒီအဲ့ဒါကြောင့်မလို့တရားကျင့်တဲ့ယောဂီတွေရဲ့တရားကျင့်တဲ့အခါမှာပြည့်စုံသွားမယ်အင်္ဂါရက်ဒီစီကံချက်တွေရှိတယ်အဲ့ဒီမြတ်စွာဘုရားပြီးမဲ့တရားတော်ဟာအလုံးမကိုယ်စိတ်ကိုချမ်းသာတယ်အရိယမကိုရောက်တဲ့သောကပတိဒီဝမျိုးညီအိမ်နဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနေတယ်အဲ့ဒီနိဗ္ဗာန်ဆိုတာတန်တန်ငြိမ်သက်စွာသောယံပရံအကျင့်နိဗ္ဗာန်ဒီအဋ္ဌိရှိ၏တဲ့မေတ္တာသုံးမေတ္တာသုံးနဲ့ဘုန်းကြီးတွေဆုံးကြီးကိုင်းကြီးကြရင်ရွတ်တာမကြအောင်လားเออยารานุภาวะတော့ဗောยัตตานุภาวะတော့ ਨੇ ရေတို့ยွတ်သွားတဲ့အဲမှာယောဂီတို့အကုန်လုံးကြာဘူးတဲ့အဲ့ဒီအဲမှာအနှစ်တွေပါတယ်ဗျာအဲ့ဒီအဲမှာယန္တတန္တံပရံအဘိသမိဇာတကောဥစုဇာသုစုဇာတဝဇသတ္တမုဒုအနာတိမာနိသန္တုံတကောဇာသူပရောဇာအဘဂိဇောဇာတံလောကဝုတိတန်နေနေရိယောဇာနိဘကောဇာအဘကဘောကုလေတောအနနုဂေတောနဇာကုတ္တမာသရိကေစီယေနာဝဉ္ညုဝတေဥပဝရေယုံဆိုပြီးတော့အဲ့ဒီလိုဘုန်းကြီးတွေရွတ်သွားတာခင်ဗျားတို့မကြဘူးလားအဲ့ဒါပါတဲ့ဟင်မသိမေတ္တာသုံးမေတ္တာသုံးတဲ့အဲ့ဒါခင်ဗျားတို့မှတ်တာသာသနာအမွေကြီးတရားကြည့်မဲ့ယောဂီတွေသို့မဟုတ်နိဗ္ဗာန်ကိုမျက်မှောက်ပြုလို့တဲ့ပုဂ္ဂိုလ်တွေကိုနော်ခေါ်ကြတဲ့တရားတော်ခေါ်တယ်တန်တန်ငြိမ်သက်စွာသောယံပဒံအကျင့်နိဗ္ဗာန်သည်အဋ္ဌိရှိ၏ဟောတန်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 နဲ့ဆိုတာတန်တန်တာကြတာဘာမှမသိဘူးတန်တန်ဆိုတာငြိမ်သက်တောကမိတွေဟုံတောက်မှုမှငြိမ်နေတယ်ပရိဒီဝမိတွေချုံနေဒုက္ခဒေါမနတာတွေမရှိတော့ဘူးတဲ့နော်တောကပရိဒီဝဒုက္ခဒေါမနတာဥပယာတာဆိုတဲ့ဆက်တပါးမိလွတ်ပြီးတော့ငြိမ်နေတဲ့ဓာတ်ကလေးဆိုတာရှိတယ်တဲ့မရှိဘူးလားရှိပါတယ်ခင်ဗျားတို့မှာရှိသလားခင်ဗျားကတော့ပေးဖို့ပေးဖို့ဆိုလေးသိချင်တဲ့ကဘာတသိပါရမီဖြည့်ပြီးတော့ကုံယုံပြီးတော့အသက်ကျွေးသတိလာတာရော့ဆိုလဲပြီးရောဟင်းဟင်းနဲ့ပြေးသွားတယ်အဲ့ဒါဘာကြောင့်လဲတော့မသိဘူးเนาะအဲ့တော့မှတန်တန်ငြိမ်သက်တယ်ယောဂီတို့ရဲ့အတွင်းသဏ္ဍာန်မှာကျတော့ဆတ္တပါမိတောက်တော့ဒီစိတ်ကလေးကငြိမ်သက်ရဲ့လားငြိမ်သက်ပါဘူးခဲ့ယောဂီတို့အခုဦးစင်းနဲ့တရားနာနေတဲ့အချိန်မှာနှစ်မိနစ်လောက်ခလေးစိတ်ကလေးကိုဘယ်မှမတွေးမတော်မဆင်းခြင်းမစင်းစားမဝေဖန်ဟိုပြေးဒီပြေးဟိုတွေးဒီတွေးမတွေးပဲနဲ့တစ်မိနစ်လောက်ခလေးငြိမ်ပြီးတော့ခနာလေးတော့ပိတ်သလိုစိတ်ကလေးတွေချုပ်ပြီးတော့ယက်နေကြည်သံကဲစိတ်ကလေးတွေရထားကြည့်သံဘာမှတွေးတော်မှုမရှိဆင်ញင်မှုမရှိစဉ်းစားဝေမမှုမရှိဟိုရောက်ဒီရောက်ဘဲမမရောက်ခဲနဲ့အကုန်လုံးရထားလိုက်စံ10မိနစ်လောက်ရက်ကြည့်သံရက်လို့ရရလားစိတ်ကလေးတွေးမှုကြံမှုလေးတွေပေါ်နေလားချုပ်နေလားဟိုတွေးဒီတွေစိတ်ကလေးတွေရက်လို့ရရလားရလားစဉ်းစားမယ်နော်ဘာမှမတွေးမတော်မကြံသည်မစဉ်းစားမဆင်ញင်မသုံးသနော်မမျောမလွင့်ပဲနဲ့စိတ်ကလေးကဘာမှမရှိပဲနဲ့ချုပ်ပြီးရက်နေတာလေးရပါမလားဟင်အဲ့ဒါစဉ်းစားမှအလွန်ကြောက်စရာကောင်းပါလေမှတ်ထားပါအလွန်မှကြောက်စရာကောင်းတယ်အဲ့ဒီစိတ်ကလေးကဆောက်တရားမရဟိုပြေးဒီပြေးဟိုတွေးဒီတွေးဟိုကြံဒီကြံနဲ့ကြံနေတာသေကံဤစုတိစိတ်မှာအဲ့ဒီစိတ်ကလေးကဘယံဗရာဘယိုဖယဲဖြစ်ပြီးတော့ဘယ်ရောက်လို့ဘယ်ပေါက်မှမသိဖမ်းလို့ရရဲ့လားမရဘူးဖမ်းလို့မရတော့ဖမ်းလို့မရတဲ့နော်ရွာကြီးကထိမ့်သိလို့မရဘူးတဲ့သူ့ဘာလို့တိုးကျင်ဟာတိုးသွားကျင်ဟာသွားနော်ဖြစ်နေတာဖွေးကျင်ဟာဖွေးဖြစ်နေတော့သိုးသွန်းနေတယ်တဲ့အခုလိုပဲစိတ်ရင်းဟာတဏှာထဲမှာငြင်းငြင်းမနေပဲနဲ့တဲ့ဟိုပြေးဒီပြေးဟိုတွေးဒီပြေးဟိုရောက်ဒီရောက်ရောက်ပြီးတော့မျောပြီးလွင့်နေတယ်တေကန်ကြီးကြတော့လာရဂတိကိုယူတဲ့အခါမှာကိုယူကျင်ဟာယူပြီးတော့ဟိုဘက်ဘဝကိုသွားလို့မရပါဘူးအခုလိုစိတ်ကလေးကဟိုတွေးဒီတွေးဟိုပြေးဒီပြေးပြေးနေရင်းနဲ့ပြေးတဲ့အာယုံကိုအကြောင်းခံပြီးတော့အဲ့ဒါဘဝရသွားတာမိမိစိတ်ကလေးကိုအိန္ဒြိယတံဝရသီလဆိုတဲ့အစိုးရရဲ့အုပ်ချုပ်တဲ့သီလဝရိယတို့ရဲ့အုပ်ချုပ်မှုမရှိခြိတိုင်းမရှိတဲ့နွားဟာဗယံဗရာနဲ့ရှောက်တိုးနေသလိုနော်အိန္ဒြိယတံဝရသီလမရှိတဲ့စိတ်ကလေးကဗယံဗရာနဲ့ရှောက်ပြေးနေတယ်အဲ့လိုပြေးတဲ့စိတ်ကလေးဟာပြေးခြင်းဟာပြေးသွားလို့ဖြတ်ကစလဲချုပ်သွားတော့ရောက်ခြင်းဟာရောက်သွားတာဒီမှာတော့အမြနေတာပြောနေတာမရတော့ဘူး။ဘာဖြစ်လို့လဲ။ဗယံဗရာနဲ့ပြေးသွားတာပြေးသွေးတဲ့စိတ်ကလေးကရောက်ချင်အောင်ရောက်ပြီးရောက်တဲ့အအောင်နဲ့တွဲပြီးကနေတာဒီခန္ဓာကိုစွန့်ပြီးနောက်ခန္ဓာသွားပေါင်း။အေးအဲ့တော့မှဒကာရမကြီးအခုလို့တရားမကျင့်မင်းနဲ့နော်အခုလို့လွတ်ထားတဲ့နေရင်ကြီးလို့စိတ်ကြီးရင်ကြီးကရှောက်ပြေးနေတာအဲ့ဒီဗယံဗရာနဲ့ထိမ့်မြောင်ပြေးနေတဲ့စိတ်နဲ့သေလို့ရတော့တပိတ်မတော့နဲ့ဘုံကြီးပဲရပါမှာလေ။အဲ့ဒီရမှာမဟုတ်ဘူး။အဲ့ဒါကြောင့်မလို့အိန္ဒိယတံဝရသီလအရေးကြီးတယ်လို့ခေါ်တယ်။အဲ့ဒီစိတ်ကလေးကမငြိမ်သက်တော့
ငြိမ်သက်နေတဲ့နိဗ္ဗာန်ဓာတ်ဆိုတာမျက်မှောက်ပြုလို့ရပါမလားမရနိုင်ပါဘူး။ဩနိဗ္ဗာန်ဓာတ်သည်တန်တန်ငြိမ်သက်အဘုဒ္ဓောကမီကင်းပြီးတော့မရွေ့မရှားပဲနဲ့နေတယ်။သင်အသင်္ကရဓာတ်ပြုပြင်တဲ့ဓာတ်မရှိဘူး။ခင်ဗျားတို့တော့ဟိုတွေးဒီတွေးဟိုကြံဒီကြံပြုပြင်မနေဘူးလား။အဲဒါကသင်္ကရဓာတ်နိဗ္ဗာန်သည်အသင်္ကရဓာတ်မပြုမပြင်တဲ့ဓာတ်ဟုတ်ပြီလား။အာနိမိတ်တာတဲ့ခမရတို့မှာသာနမိတ်သမိနမိတ်စိဝါနမိတ်အိုးနမိတ်အပေါင်းသင်းနမိတ်အဲ့လိုအားဖြင့်အာယုန်နမိတ်တွေနဲ့ပေါင်းနေတယ်နိဗ္ဗာန်ကအာနိမိတ်တာတဲ့ဟောစဉ်းစားအဲ့ဒီနမိတ်နဲ့ပေါင်းနေလို့ရှိရင်ထိုနမိတ်ရဲ့ဒုက္ခအာယုန်နဲ့တွေ့လို့ရှိရင်လောဘမကြည်နဲ့တဲ့အာယုန်နဲ့တွေ့ရင်ဒေါသမနာလိုရင်မာနဆိုတော့စိတ်မှာဘာတက်သွားပြီလဲအာကုသို့တက်သွားပြီဘာတက်သွားပြီလဲဘာဖြစ်လို့တက်တာလဲမငြိမ်သက်လို့လိုက်ပေါင်းလိုက်တွေ့ထီအာယုန်နဲ့လိုက်ပေါင်းနေတော့ပေါင်းတဲ့အာယုန်နဲ့ဆက်ဆံရတယ်ဆက်ဆံတဲ့အခါကျကောင်းရသနဲ့တွေ့ရင်ဝမ်းမြောက်လိုက်တာဝမ်းသာလိုက်တာလူကျင်လိုက်တာငါမရတဲ့ငါမရှိတဲ့ဒါတွေပြက်မှကြောက်တယ်သောကပရိဒေဝမီရောက်တယ်ဆန်းကျင်ပဲအာယုန်နဲ့တွေ့လို့ရှိရင်တနှုံနှုံဆင်းရပြန်တယ်အဲ့အတွက်ကြောင့်ဒီစိတ်ကလေးကမငြိမ်သက်ဘူးတဲ့အဲ့တော့နိဗ္ဗာန်ဆိုတာကငြိမ်သက်တယ်ဆိုတာတတ်တာမဟုတ်ဘူးအဲ့ဒီအာယုန်၅ပါးနဲ့ဆက်ဆံတဲ့စိတ်တွေကိုအာယုန်ကမှအာသဝတွေယူစည်းနေတာကိုစွန့်လွတ်လိုက်တာခြုံငင်းသွားတာအဲ့တော့ကြောင့်မလုံမရှားတော့ပဲနဲ့ငြိမ်သက်သွားတာပိညာဘောက်မှာတင်ထားတဲ့ရည်ဆက်ကလေးလိုမလုံမရှဲနဲ့ကြည်လင်အေးမြပြီးတန့်ရှင်းနေတယ်အရကနိဗ္ဗာန်တတ်ယောဂီတို့ရဲ့စိတ်မှာကြတော့ပြေလွာပြန့်လူပြီးတော့ရောက်ရအောင်နဲ့လောဘဒေါသတွေနဲ့ပေါင်းပြီးတော့သောကပရိဒေဝမီတောက်မနေဘူးလားတောက်နေကြတယ်အဲ့ဒီလိုပဲသေသွားတဲ့အချိန်မှာသုတိစိတ်ကြတဲ့အခါကျတော့ဖမ်းမရသိမ့်မရတဲ့ဒီစိတ်ကြီးအဲ့ဒီလောဘအာယုံလောဘနိယနဲ့တွဲသွားလို့ရှိရင်ပိတ်တာအာယုံဒေါသနဲ့ဆက်ဆံလို့ရှိရင်ငရေပြီဆိုပြီးတန့်ရောက်သွားတာအေးအဲ့ဒါကြောင့်မလို့အရိယာသူတော်ကောင်းတွေကကြောက်ကြတယ်တထေးကြီးမဖြစ်ရင်နေပါသေးအရာရှိကတော်ကြီးမဖြစ်နေပါသေးတမနာကြီးမဖြစ်ရင်နေပါသေးနိုင်ငံကျော်ကြီးမဖြစ်နေပါသေးဒီစိတ်ကလေးကိုလုံလုံခြုံခြုံနဲ့အာယုံကာမဂုဏ်နဲ့မဆက်ဆံပဲနဲ့တဏှာမှာသိမ့်စီထားနိုင်ရင်တော်ပါပြီဟုတ်ပြီလားခင်ဗျားတို့လောကမှာဘလောက်ချမ်းသာချမ်းသာဘလောက်ပဲအာဏာကြီးကြီးဘုံကြီးကြီးအာယုံကာမဂုဏ်မှာဆက်ဆံပြီးမထိမ့်သိမ့်တဲ့ပုံကိုယ်ဒီမသေးခင်တာတထေးပဲသကြွယ်ကြီးပဲသမဏကြီးပဲလို့ရေတွက်ပြီးဒစိကြီးခတ်နေပြီနဲ့သေတဲ့အခါကျဗယံပရာဖြစ်တော့ဟိုဘက်ကျတော့ငရေလိမ့်ဆံပိတ်တာကျတော့ဒစိလက်ခတ်လို့ရသေးလားသမဏကြီးဘယင်ကြီးဆိုရှိသေးလားမရှိတော့ဘူးတော့ခဏတာလေးပါဟုတ်ပြီလားခဏတာတဘောတာမရမဲ့စိတ်ကလေးကိုသာသနာနဲ့ကြုံပါလဲနဲ့ကြိုတင်ပြီးတော့ချိုးတင်ချီနှောင်သိမ့်သိမ့်ထားမှုမရှိဘူးပရိအုပ်ထားမှုမရှိဘူးဆိုရင်သေမဗယံပရာနဲ့ထွက်ခရရင်လောကသာသနာနဲ့ကြုံဝါကျိုးဆုံးဆုံးပြီဟိုဘက်တန်ត្រာဝေဩကာထဲမှာဘယ်လိုရောက်လို့ဘယ်ပေါ့မှမသိတဲ့ဘဝတွေကိုရောက်သွားပြီအဲ့ဒါကြောင့်မလို့တန်တန်ငြိမ်သက်တဲ့ယံပရံအကျင့်နိဗ္ဗာန်သည်အတ္တိရှိ၏ရဲ့ယောဂီယောဂီတို့မြတ်စွာဘုရားကငြိမ်သက်နေတဲ့ဓာတ်နိဗ္ဗာန်ချမ်းသာရှိပါတယ်တဲ့အတ္တိပစ္စည်းနဲ့ပြထားတယ်ငြိမ်သက်နေတဲ့ဓာတ်ကငြိမ်နေတာကိုမငြိမ်မဲနဲ့ပြေးလွှားနေတော့အောင်ပြုလို့ရပါမလားအဲ့လိုဆိုမငြိမ်သက်တဲ့ပြေးလွှားနေတဲ့စိတ်တွေကိုမတိခင်ကြီးကကြိုတင်ထိမ့်သိမ့်နော်တတင်းကဝိခာမနာသမုတ်စီတာအားဖြင့်ထိမ့်သိမ့်ပြီးတော့ကမထောင်းဆိုတဲ့အာယုံတစ်ခုမှစိတ်ကလေးကိုချီနှောင်ပြီးတော့ကိလေသာနဲ့လွတ်ကင်းတဲ့နေရာမှာသိမ့်စီပြီးစင်ကြယ်တဲ့စိတ်ကလေးနဲ့မဲ့အင်္ဂါတွေနဲ့ပေါင်းပြီးတော့ပြေးလွှားအောင်ရုန်းကန်အောင်လုပ်နေတဲ့လောဘဒေါသကိုပယ်သလိုက်မယ်ဆိုဒီစိတ်ကလေးကငြိမ်သက်မသွားဘူးလားအဲ့ဒီလိုမလုပ်ဘဲနဲ့ဒီတိုင်းနေလို့ပြီးပါမလားပြီးတာကတော့ပြီးတာပေါ့ဗျာနော်ဘလို့ပဲဖြစ်ဖြစ်စားဖို့ပါပဲနေဖို့ပါပဲဝတ်ဖို့ပါပဲနော်ဒီယုတ်ကြီးရေချိုးပါပဲဒီမသားကြီးနဲ့ယင်းလာကနဲ့ပြီးဒီမသားလာကပေးခိုင်းခိုင်းပြီးတော့ကို့မသားရတဲ့လာကနဲ့ကို့မသားပြန်ကျွေးကို့မသားကနှိမ့်ဆိုင်ကို့မသားကိုပြန်ယူရမသားတတ်တော့လဲသေးတာပေါ့ပြီးတာပေါ့ဒါပဲရတာဘာထူးသေးလဲထူးသလားဒါပဲနဲ့ထူးတာကတော့ဒီစိတ်ကလေးဟာဒီဘဝသုတိစိတ်ချိုးပြီးတော့ဗယံဗရာနဲ့လွန့်ထွက်ပြီးရောက်ရဘုံနောက်တစ်ခုနောက်ဘဝရုပ်ကိုပြန်ပြီးတော့အိုနာတိဒုက္ခကြီးကိုပြန်ဖွဲ့ပြန်ပြီးဘာဖြစ်လို့လဲမထိန်သိမ့်နိုင်လို့ပြေလွားနေတဲ့စိတ်ကလေးကိုမထိန်သိမ်းနိုင်တော့နောက်တစ်ခါနာပြန်မဆောက်ဘူးလားအေးအဲ့တော့ဒါကဓမ္မတွေမြတ်စွာဘုရားကငြိမ်သက်တဲ့ဓာတ်ကိုရောက်အောင်ကြိုးစားကြပါတဲ့ငြိမ်သက်တဲ့နိဗ္ဗာန်ဆိုတာရှိပါတယ်တဲ့အဲ့လိုရှိပါတယ်ရှိပါတယ်ပြောတာနားမှာကြားနေပြီနဲ့ခင်ဗျားတို့အအောင်ပြုနိုင်ရဲ့လားမပြုနိုင်ဘူးနော်အဲ့ဒါကိုကြာကြာနာနာခေါင်းထဲကိုသေသေးချာချာထည့်စဉ်းစားဟောပြီနော်မြတ်စွာဘုရားအသက်ချွေးသေးပြီးလေးသိချင်းနဲ့ကာဝတသိန်းရင်းပြီးတော့ငါတို့ကိုငြိမ်သက်တဲ့နိဗ္ဗာန်ကိုပို့ထောင်တဲ့ပိဋကကြီးသာသနာတော်ကြီးဖော်ထုတ်နေပါလျက်နဲ့တပိသံဃာတွေကလည်းအလကားကျွေးပြီးအလကားပေးနေပါလျက်နဲ့ဒုဋ္ဌတွေဒီမငြိမ်သက်တဲ့အောင်ကာမဂုံမှာမျောနေပြီဆိုရင်သေတော့မသေးခင်လည်းမျောနေတယ်သေတော့လည်းမျောသွားတယ်တချို့မျောနေတယ်မျောနေဆိုအဲ့ဒါပြောတာ
နော်မျောသွားတယ်မျောသွားပြီဆိုရဲမှာတပိတော့မနေတော့မရတော့ဘူးအေးအဲ့ဒီကနေအော်အခုလဲမျောတယ်နောက်လဲမျောတယ်သန္ဓရာရင်ကျော်မှာမျောနေတာဘယ်ဖះနဲ့တွေ့တွေ့ငါတို့ဒီကောင်းကမ်းမော်တောင်းမော်မရောက်ပါလားမျောပြီးတော့လည်းနေရတာဘဝတွေကြာလာပါပြီနော်ခင်းငါဘာလို့တဲစုမကပွင့်နေကြီးဖះတော်ရည်တွက်လို့မရတော့ဘူးဆိုငါတို့တွေအခုကြဒီအိုတော့နာတော့သေတော့ဖြစ်နေပြီအဲ့ဒါဘာဖြစ်လို့လဲဒီစိတ်ကလေးကိုမချီနောင်လို့ဟုတ်ပြီလားအာယုံနဲ့မခွာလို့အာယုံကိုမစွန့်လို့အာယုံနဲ့မပယ်တတ်လို့ဒီလိုပဲနေကြတော့မှာလားကဲဥစရမေးပြီရွှေပြောင်ပိသကြီးကိုကဲဒီလိုပဲမျောပြီးတော့ပဲနေကြတော့မလားအဲခင်ဗျားတို့ကမမြင်ရလို့ပိတ်တာတွေဒီလိုပဲအပြုံလိုက်ကြီးပဲအဲ့တော့မှတန်တန်ညီသက်သောသောယံပရံရှင်နိဗ္ဗာန်ဒီအတ္တိရှိတံပရံထိုနိဗ္ဗာန်ကိုအဘိဓမ္မင်္စဉာဏ်ဖြင့်မျက်မှောက်ပြုလို့တော်သူသည်ကရဏီယကျင့်ရမည်ဟောပါတယ်လေကျင့်ရမှာမသိဘူးခင်ဗျားတို့မကျင့်ဘူးလေဟုတ်ပြီလားကျင့်တော့လေဂျိုပြီးအာသီဂျိုပြီးနန်းပြီးအာသာပြီးပဲတဏှာဤတော်ပြီးတဏှာဤတော်နာယီကတရားရတာမဟုတ်ပဲတရားရအောင်ကျင့်မှာတရားရတာငါတို့ဒီနေ့ကဟမ်အားရပါလေအာစိန်ကံဆိုပြီးလာထိုင်နေကောင်းတော့ကောင်းတယ်အိမ်မာနေတဲ့ဆိုတော့နည်းနည်းတော့တိုးတက်သွားတယ်သို့တော်လေအာစိန်ကံနဲ့တင်သာသနာတော်ကြီးကရပ်သွားပြီနော်အရိယာမကုမရောက်ဘဲနဲ့အာစိန်ကံနဲ့ဂျိုပြီးနာမည်နဲ့ဘဝဒါပဲရှိတော့တယ်သာသနာတလောက်ပဲအသုံးချကြတော့တယ်အာစိန်ကံလောက်ပဲအသုံးချတော့တယ်အဲ့ဒီတော့မှတံပရံထုံနိဗ္ဗာန်ကိုအဘိသမင်းစတကယ်မျက်မှောက်ပြုလို့တဲ့ပုံကိုသည်တဲ့ကရဏီယကျင့်ရမယ်တဲ့တရားမကျင့်လို့ရပါမလားအခုကလာသေးတယ်တရားကျင့်ရမလို့ပါအောင်ကွာတဲ့365ရက်နာသောတာပန်ဖြစ်တယ်ဟောသာသနာဖြစ်နည်းတစ်မျိုးလာပြန်ပြီဟောပြီနော်သာသနာဖြစ်နည်းတစ်မျိုးလာပြန်တယ်အဲ့တော့365ရက်ကဒူးထောက်လေအရာမောက်လေဆက်လေတောက်လေကိုညာတောက်လေလဖေးတောက်လေကိုညာလေးစားလေလဘက်တောက်လေးစားလေသားကြောင့်သမီးကြောင့်တွေ့လေတရားလေးနားလေသောတာပန်ဖြစ်မလားအေးအခုတော့အဲ့လိုဖြစ်ပါတယ်ဆိုတော့အဲ့ဒီလို365ရက်နားတဲ့သာသနာကထွက်လာပြီဖရာလက်တဲ့တည်းမှာမပါဟုတ်ပြီလား365ရက်နားသောတာပန်ဖြစ်တဲ့ဆိုပြီးဖရာဟောရတာမပါဘူးအေးဖရာသောတာပန်ဖြစ်တဲ့စံငိနေရှိအခုတော့နာဖို့တာအရေးကြီးတယ်ကျင့်ဖို့မလိုတဲ့ဟောလာပြီသာသနာရတဲ့အနည်းနဲ့ဖြတ်ပြီမြတ်စွာဘုရားကတော့ဘာလို့ရမလဲလဲကျင့်ရမယ်မှတ်ပြီပြီနော်အဲ့တော့နံပါတ်1ဘယ်လိုကျင့်ရမလဲတဲ့နံပါတ်1လာပြီသက်ကောတဲ့ယောဂီတို့သက်ကောဆိုတာသိလားဟမ်ဘာသိခင်ဗျားတို့ဘာမှမသိသက်ကောဆိုတာအသက်နဲ့ခန္ဓာကိုမကွဲကွဲဖဲနဲ့ကျင့်ရသည်လေအတ္တဖြစ်ရ၏တဲ့ဗါတယ်လေအသက်နဲ့ခန္ဓာကိုမငဲ့ကွက်ပဲကျင့်ရသည်လေဖြစ်ရမှာထားတော့နံပါတ်1အသက်နဲ့ခန္ဓာကိုမငဲ့ကွက်ရဘူးတဲ့အခုကတော့ဟဲ့တိုင်းသွားမကြည့်နဲ့နားတယ်ကြားတယ်ဘယ်ဖြစ်နိုင်မလဲကြိုးကုန်မှာဘယ်တလောက်ကျန်းတာကြီးဘယ်ဖြစ်ပါမလဲနဲ့ဗာဖြစ်လို့လေအောင်လံမျိုးထဲမှာနော်အောင်လံမျိုးထဲမှာပြောနေရတိုင်းသွားမလဲအသက်ကျွဲခတ်တာကြာနေတာပဲဟုတ်လားယောက်ျားခိုင်းတာကြောင့်နေမလားညလားမသိသွားတာပဲအဲ့ဒါဒကာဓမ္မတွေစဉ်းစားကြည့်အသက်နဲ့ခန္ဓာကိုမငဲ့ကွက်ပဲကျင်ရည်တည်းလေအသဖြစ်ရည်အဲ့ဒါကိုအဓိပ္ပာယ်ဖွင့်ရမယ်မြတ်စွာဘုရားရှင်လက်ထက်ကဂေါတိကမထေဆိုတဲ့ယဟန်တစ်ပါးရှိတယ်မြတ်စွာဘုရားထာမှာကမ္မထံတော်ပြီးတော်ရဲသွားတရားကျင့်တော်ထဲမှာတရားကျင့်လိုက်တာသူကဝိမောက္ခ၈ပါးဆိုတာဇန်သမာပ၈ပါးအဲ့ဒါလောကီဇန်နေပဲရှိသေးတယ်လောကုတ်တရားဆိုတော့ဝိပဿနာနဲ့မြောက်သေးဘူးလောကီတမန်ဇန်သမာဝ၈ပါးမှာသူကတမာဝ၈ပါးရတဲ့ဘက်ကအဘိညာဉ်၆ပါးပါရလာတဲ့ကြောင့်သူကအဘိညာဉ်နဲ့တမာဝနဲ့ပျော်ပါပြီးတော့နေနေတာဝိပဿနာဉာဏ်ဘက်ကိုမကူဘူးတနေ့ကျတော့သူကအသေးအံဖြားတယ်အသေးအံဖြားတော့မှသူ့ကိုယ်သူကြည့်လိုက်တော့ဟာငါခန္ဓာကိုယ်ကတော်တော်လေးအာရင်ချိနေပြီးတော့နေပါလားငါဒီဒီယောဂါမှမလွန်မြောက်နိုင်တော့ဘူးတဲ့သူ့ကိုယ်သူသိသွားပြီသူကိုယ်သူတည်သွားယူငါဒီယောဂါမှာမလွန်မြောက်နိုင်တော့ဘူးအဲ့တော့ငါဝိပဿနာဉာဏ်ရောက်ငါအောင်ပြုဖို့တဲ့ငါတမာဘအဆုံးကိုငါဝင်စားမယ်ဆိုပြီးဝင်စားတာလျှော့ကြပါလေအဲ့ဒီလိုနဲ့သရုတ်တအကျင့်ဆိုတဲ့6ကျင့်တိုင်းတိုင်းသူ့ရဲ့တမာဘကိုဝင်စားတာသူ့ရဲ့တမာဘရဲ့တမာတိကိုမရောက်ဘဲနဲ့လျှော့လျှော့ကြသွားတယ်တဲ့နော်လျှော့လျှော့ကြသွားတဲ့အခါကျတော့ရှင်ဂေါတိကမထေရဩငါဖျားနဲ့လည်းကြုံနေသာသနာပေါ်မှာငါယဟန်ပစင်းဝတ်ပြီးတော့ဘုရားရဲ့ကျင့်တဲ့နေကျင့်စဉ်နီးလန်းတွေကိုငါယူပြီးတော့ကိရိတာခွာတဲ့ဇန်ချမ်းသာနဲ့ငါပျော်ပါပြီးတောင်းတနေပါရောလားငါအခုတိုင်းသိမယ်ဆိုရင်ငါပုထုဇဉ်ဘဝဖြစ်တဲ့အတွက်ကြောင့်သ
သေးရင်ငါရဲ့ဂတိခါမသေးကြဘူးတဲ့ဂတိကိုကြောက်တယ်တဲ့ဟောဘာကိုကြောက်တာလဲဂတိဆိုတာဘာလဲလာယာယောဂီတို့ဂတိဆိုတာဘာလဲလာယာပါဗျာဒီဘဝနေပြီးတော့နောင်ဘဝကိုသွားမို့ဟာလားလာယာလို့ခေါ်တယ်ကိုရောက်တယောက်ဘယ်ဘဝသွားမယ်သွားသွားရလဲခေါ်တယ်လာယာလဲခေါ်တယ်ဟုတ်ပြီလားပုထုဇဉ်ဘဝဆိုတာဘယ်လိုမှပြောလို့မတတ်ဘူးတဲ့ထမ်းမိန်ဘဝနေပြီးတော့ထမ်းငိုင်နေငိုင်ကိုခုတ်ချလိုက်မယ်ဆိုရင်ထမ်းသီးတရအချောချောမောမောရပါမလားပေါက်ကွဲပြီးလင်းထွက်ပြီးတော့ဘယ်အလုံးဘယ်ရောက်မယ်လို့တွက်လို့ရပါမလားအဲ့လိုတွက်လို့မရဘူးနဲ့ကြမ်းကြမ်းတမ်းတမ်းနဲ့ဘယုံပါတာပြေးကွာပြေးလွတ်ပြီးတော့လွန့်ထွက်ပြီးပေါက်ကွဲပြီးတော့ပြင်းရတ်တယ်တဲ့အခုလဲပုရုဇဉ်တို့ရဲ့သေနီးဟာအဲ့ဒီလိုပဲတဲ့ဘယံပါတာနဲ့ဘယ်ရောက်လို့ဘယ်ပေါက်မှမသိဘူးတဲ့ပုထုဇဉ်ဘဝနဲ့ငါဂရိလာရကမမှန်တဲ့အတွက်ကြောင့်ငါဂရိလာရကိုကြောက်တယ်တဲ့ငါဒီလိုကြင့်လို့ဒီလိုနေလို့တော့မဖြစ်တော့ဘူးတဲ့ငါဇန်သမာဘတ်နဲ့ပျော်ပါပြီးနေခဲ့တဲ့အချိန်တွေငါဖြုံးခဲ့တယ်တဲ့အဲ့တော့ငါဘာလုပ်ရမလဲတဲ့သူကသူဒီသမာဓိကိုရောက်အောင်ဘလို့ငါကုတ်တက်ရမလဲလို့သူကသူအကြံဉာဏ်ရှာအကြံဉာဏ်ရှာပြီးတော့သူကအကြံရတယ်ရတဲ့အကြံဉာဏ်သင်္တုံးသားတွေးလိုက်တယ်သင်္တုံးသားလည်းတွေးလဲပြီးတော့သလုံးညောင်းသောပုံမှာတက်ပြီးတော့သူရဲ့တမာဘတ်ကိုဝင်စားတာတမာဘတ်ရောက်ခါနီးလဲကြတော့သူရဲ့လယ်ဘင်းကိုသင်္တုံးသားနဲ့ဖြတ်လိုက်ပြီလယ်ချောင်းကိုဖြတ်လိုက်ပြီတက္ကရာမတွေသင်္တုံးသားနဲ့လယ်ချောင်းကိုဖြတ်တာဘာလို့တာလဲဘာဖြစ်လို့ဖြတ်တာလဲဟောမသိဘူးခမတို့ဒီမှာကြောက်နေဟဲ့သင်္တုံးသားမကြည့်နဲ့သနေပြီဟုတ်တယ်လေဒိဋ္ဌိတဏှာသဟင်သင်္တုံးသားနဲ့သတ်တော့ဘာဖြစ်လို့တတ်တာလဲဆိုကိုကိုကိုအားပေးတာဘာလို့တာလဲကိုကိုအားပေးတာမိဘတွေကသားသမီးတွေစာမကျက်ဘူးမတော်ဘူးဆိုရင်မင်းတို့တော့အယိုက်ခံရမယ်နော်မကြိမ်ပါဘူးလားဘာလို့တာလဲသားသမီးကိုလှန့်လာလားကောင်းစေခြင်းလို့လားအေးအခုလည်းဒီလိုပဲသူ့ကိုယ်သူကောင်းစေခြင်းလို့သူ့ကိုယ်သူဒီတခါတမာပေါက်လယ်ဘင်းကိုဖြတ်ချလိုက်တဲ့တကြောင်နောက်တစ်ဖန်ကပြန်ကြိုးစားလို့မရတော့ဘူးတဏှာပြည့်ပြောမယ်ဆိုလို့ရှိရင်ဘယင်းတော်ဖောင်ဖြစ်တာဗောဘယင်းတော်မင်းတရားကြီးကနောင်နောင်ရိုးတိုက်ပွဲသွားပြီးတော့ဆင်နွှဲတဲ့အခါကျတော့အီယော်ဒီမြစ်တပကံလဲကူးလဲပြီးတော့ဖောင်တွေကိုဖျက်ခိုင်းတယ်ကြာနေစစ်သူကြီးတဲ့မန္လာပါဒီဖောင်တွေမရှိလို့ကျွန်တော်တို့မတော်လို့များစစ်ချုံးလာခဲ့တယ်ဟိုဘကံပြေးစရာမရှိအကုန်သေးကုန်ပါနဲ့အေးအဲ့ဒါကြောင့်မလို့ငါဖျက်ခိုင်းတာတဲ့မင်းတို့ကရှေ့မှာစစ်တာတိုက်နေနောက်မှာငါတို့ပြင်းဖောင်ရှိတယ်ဆိုပြီးတွေ့နေစစ်ကိုကောင်းကောင်းတိုက်တိုက်ပါမဟုတ်ဘူးတဲ့အဲ့တော့နောက်ကဖောင်မရှိမှမင်းတို့စစ်ကိုရေဝန်တိုက်ပါတဲ့ရက်ဆက်တာလားအားစည်းတင်တာလားဩနောက်ကြောင်းဖောင်ရှိတယ်ဆိုလို့ရှိရင်ရှေ့မှာလျှော့ပြီးတိုက်တော့စစ်အောင်ပါမလားမအောင်ဩသူတော်ကောင်းစွန်အားရှိတဲ့ပုံကိုယ်ကြီးအောင်မြင်အောင်မြင်ကြောင်းလိုချင်တဲ့ပုံကိုယ်ကြီးဒီလိုမွေးရတယ်အခုလဲရှင်ဂေါတိကမထေရလေဘင်းကိုဖြတ်လိုက်တော့နောက်တစ်ခါအသက်သေးသွားတဲ့ကြောင်းနောက်တစ်ခါပြန်ကြိုးစားလို့အချိန်ရသေးလားအဲ့တော့မှ तू ကဖောင်ဖြက်တယ်ဒီတခါမရတော့ဘူးနောက်တခါကြင်ဖို့ငါအချိန်မရဘူးဒီတခါငါမရရအောင်ကုတ်ကက်တက်မယ်ဆိုပြီးတော့သူ့ကိုယ်သူကုတ်ကက်တက်ခြင်းနဲ့အတင်းတွယ်ကတက်ခြင်းနဲ့တမာတိကိုတက်ခြင်းနဲ့စိတ်တည်ဖြစ်လာအောင်လို့သူ့ကိုယ်သူချီးမြှောက်တဲ့အနေနဲ့လယ်ဘင်းကိုသင်္တုံးသားနဲ့ဖြတ်လိုက်တာရှိပြောင်မောင်ကအဖွဲတွေအဲ့လိုဖြတ်ရဲပါမလားဖြတ်ရဲပြီသွားပြီရှုံးပြီခင်ဗျားနော်အလျှော့သမားအရှုံးသမားအဖွဲရအများတယ်ဟင်ရှင်ဂေါတိကမထေရရောဘာသာထူသားလို့လဲဟင်ဒီသွေးနဲ့ဒီသားနဲ့ပဲမဟုတ်ဘူးလားခမရတို့လည်းဒီသွေးဒီသားဒီယုတ်ဒီနာမဲမဟုတ်ဘူးလားအဲ့လိုဆိုရင်ဘာ ड़ी กว่าသွားတာလဲနောင်ဘဝဂတိတွေကိုကြောက်တာဘာ ड़ी กว่าသွားတာလဲကဲအခုခမရတို့ယောဂီတို့အခုဒီမှာတရားနာကြတယ်ခမရတို့နောက်ဘဝနတ်ပြည်သွားမှာသေချာလို့ဒူးနံပြီးတော့ကိုရီးယားကကြည့်နေရလားကဲသားသာသမီးသာရှားနေတာငါတို့ကတော့နောင်ကြီးကတော့အေးပြီဒီတဘွားသေးလို့ရှိရင်နောက်ဘွားကတာဝရင်သာတက်ရမှာတုတ်တီတာတက်ရမှာနတ်သမီးနဲ့နတ်သီးဆိုင်ခံစားမှာမလို့သေချာနေပြီဆိုပြီးတော့ဒီဘွားမှာမေ့လျော့ပြီးပေါ့ပေါ့ဆဆနဲ့ပျော်ပြီးနေကြတာလားအဲ့လိုအာမခံခြင်းရှိလားအဲ့ဒီလိုကြတော့လေအာမခံခြင်းမရှိဘူးတဲ့အာမခံခြင်းမရှိတော့အိန္ဒြိယတံရသီလမရှိဘူးကိလေသာနဲ့တဏှာကိုမသတ်ထားဘူးဆိုရင်ယောဂီတို့စိတ်ကဗယံပရာနဲ့လွင့်မနေဘူးလားလွင့်နေပြီဆိုသေပြီးဟိုဘက်ဘလို့လုံးမလဲကဲလူပြည်ရောက်နိုင်ပါမလားနတ်ပြည်ဆိုတော့လဲဝေရောဆိုဘဲသွားမလဲ
အပယ်လေးပါးကိုသွားရတဲ့တတ္တိရှိသလားမရှိဘူးဆိုရင်ဘယ်လိုလုပ်ရမလဲသေသေးသေးသေးဒီတဘောမရရအောင်ကိုကုတ်ခဲပြီးတော့ကိုတရားကျင့်ရဟုတ်ပြီလားရှင်ဂေါတိကမထေတော်မှလေဝင်းကိုဓာတ်နဲ့ဖြတ်ပြီးတော့ကျင့်သွားတာကျင့်သွားတယ်အဲ့တော့အဲ့ဒီအချိန်မှာမာနကမြတ်စွာဘုရားကိုသွားလျှောက်တဲ့အရှင်ဘုရားတဲ့အရှင်ဘုရားရဲ့သားတော်ဂေါတိကမထေအကျင့်မှားနေပါပြီဘုရားသွားတာပြီပါဦးဘုရားမြတ်စွာဘုရားဟဲ့မာနတဲ့အဲ့ဒါနင့်အရာမဟုတ်ဘူးတဲ့ငါသားတော်ရဲ့အရာဘုရားပြေးတာသလားဘုရားဟဲ့ဂေါတိကမင်းကျင့်တာအတ္တကိလမထာနိယောဂကြီးဖြစ်နေလို့မင်းအကျင့်မှားနေပြီဆိုပြီးဘုရားကတားသလားဘာဖြစ်လို့လဲမက်နဲ့အသက်နဲ့လဲတာမဟုတ်လို့ပါဟုတ်ပြီလားမက်ဖို့ချမ်းသာကိုအသက်နဲ့လဲပြီးယူမသွားဘူးလားမယူပါဘူးခမည်းတော်ရောမယူရဲဘူးလားကဲယူရဲရင်တခါတည်းခေါ်သားမှာကျောင်းမှာဆယ်နာရီထိုင်နေကြတယ်ဟင်ဟုတ်ပြီနော်ဒါဖြင့်ဂေါတိကမထေရနောင်ဘဝဒီဘဝမှာသူအရိယမတ်ကိုမကူဘူးဆိုနောင်ဘဝခန္ဓာတွေရရင်သူပဲပြန်မဆင်းရဲဘူးလားသူပြန်ဆင်းရဲမှာကြောက်လို့ဟုတ်ပြီလားသူပြန်ဆင်းရဲမှာကြောက်တော့ကိုယ်ဆင်းရဲခြင်းမှလွတ်ချင်သူများအကယ်ဆောက်ရမလားကိုယ့်အကိုကယ်ရမလားပြန်ရမှာပါဗျာပြန်ထားရမယ်နော်ဘဒူဝါမှာလာပြီးအုံဘဝဆိုပြီးလာမကယ်ဘူးဘိုးတော်ကညာစားမဲ့ဘိုးတော်ကလာလို့မှာတကယ်ဘိုးတော်ကဘလောက်ပွဲထိုးထိုးလာမကြည့်ဘူးဘိုးဘောင်ကြွပါဘိုးမင်းအောင်ကြွပါဆိုအကောင်လာကြီးလာတာတွေ့လားမတွေ့ဘူးအဲဓာတ်စည်းတဲ့ဘယ်ဓာတ်ကဘလို့စည်းတယ်တော့မသိပြောတော့ပြောတာပဲဘာမှလည်းမမြင်ရဘူးအေးအဲ့ဒါကြောင့်မလို့ဒုဒ္ဓဃာမတွေမြတ်စွာဘုရားကအသက်နဲ့ခန္ဓာကိုမငဲ့ကွက်ဖဲကျင့်ရတယ်ဆိုတဲ့အတ္တဖြစ်ရည်ဆိုတဲ့ပုတ်ကပေါ်မလာဘူးလားဩတက်ကောဆိုတဲ့ပုတ်လေဟုတ်ပြီလားအသက်နဲ့ခန္ဓာကိုမငဲ့ကွက်ဖဲနဲ့ကျင့်တဲ့အကဲမြတ်စွာဘုရားကတထိအိမ်တယောက်ကိုဓမြတိုက်ပြီဆိုလို့ရှိရင်ဓမြကဟဲ့တထိမင်းလက်တချောင်းအပြတ်ခံမလားရွှေတွေငွေတွေပေးမလားဆိုယောဂီတို့ဘာပေးမလဲလက်အပြတ်ခံမလားရွှေတွေငွေတွေပေးမလားရွှေတွေငွေတွေပေးမယ်ဟုတ်ပြီနော်အဲ့ဒါနဲ့နောက်တစ်ခါတိုးတောင်းနေမင်းလက်အပြတ်ခံမလားအသက်အသက်ခံမလားဆိုဘာပေးမလဲအသက်တော့ပေးပါမလားမြတ်စွာဘုရားကခြေသားခြေသမီးတို့မတရားဖို့တရားတာရမယ်ဆိုရင်အသက်ပါပေးလိုက်ပါတဲ့ဟုတ်ပြီလားအခုကတော့တရားတာအသက်မပေးတဲ့သမီးသားကြတော့အသက်ပေးချစ်ပါမယ်တဲ့ကျုပ်တော့ကြားဘူးတာပြောတာပါကိုတော့မပါဘူးငတုံးဆိုတော့ကျုပ်တို့ပဲဟုတ်တယ်တုံးထိတ်တုံးကောင်းတုံးခဏကလည်းတုံးထိတ်ကလည်းတုံးငတုံးကြီးဘယ်များမှမဆုံးကြားဘူးတဲ့အကြောင်းထားပြောတာသမီးသားပြောကြတော့အသက်ပေးချစ်ပါမယ်ဆိုတော့မပါဘူးလားဒီထဲမှာရောရှိမှနဲ့တူပါတယ်အသက်ပေးချစ်ပါမယ်ဆိုတော့ပြောရဲ့လားပြောရင်လာခဲ့တခါတည်းခေါ်ပါမှာဟမ်နော်လောကကာမဂုံကြတော့အသက်ပေးကျင်ရဲတယ်အသက်ပေးသွားရဲတယ်အသက်ပေးရှာရဲတယ်အသက်ပေးသရဲတယ်မရာအထိဓာကြီးခြားကြနောက်ဆုံးထောင်ရောက်မကလို့တန်းဖြစ်ဖြစ်အဲ့ဒါကြတော့အသက်ကောမပေးရဲဘူးလားရှိတဲ့ဟာဒီတော့ရောင်းပြောင်းလို့တရားသူကြီးကိုပေးကုန်းလှုပ်ရဲတယ်ဒါပေမဲ့တရားကြတော့အလကားကျွေးပြီးအလကားပေးတဲ့တရားအလကားလာကျင်သလားမကျင်ဘူးဟုတ်ပြီလားအဲ့တတိလေးတွေထားကြတော့အဲ့လိုမြတ်စွာဘုရားကအသက်နဲ့မဲနဲ့လဲတဲ့ပုံကိုအားပေးပါတယ်တဲ့အဲ့ဒီလိုမဲရမယ်ဆိုရင်အသက်နဲ့ခန္ဓာကိုမငဲ့ကောပဲကြည့်ရမယ်တဲ့ဟုတ်ပြီလားသဘောပေါက်ပြီနော်မြတ်စွာဘုရားကတော့အသက်နဲ့လဲပြီးကြင့်ခိုင်းနေငါတို့ဘာပဲလို့မကြင့်တာလဲတဏှာဤနဏှာဤကိုရည်ကြီးခွင့်ရတင်ပြီးတော့သိရင်ကြမ်းတယ်လို့ပြောတော့တို့ကနုနုနဲ့ဘယ်မဲ့တွေရပြီလဲဘယ်လိုအာမခံချက်တွေရပြီလဲသိချင်းစင်းရက်ဆက်တဲ့ဒုက္ခဝေဒနာမှာကြော်လွားတဲ့အနိရပြီလားစစ်စားနော်ဟုတ်ပြီနော်သင်ရင်ကျမ်းနာပြောတော့နုဒါနာလည်းဘာမှထောက်เสียပြเสียမရှိရွှေစစ်မစစ်ငရဲမိနဲ့စစ်သလိုတရားစစ်မစစ်ဒါလေးပါဖောက်ပြန်တဲ့ဝေဒနာနဲ့စစ်တရားရလားမရလားသိချင်းညာကြီးတွေညာလေးတွေညာအလတ်စားတွေရတာလားဘာလဲသိချင်းဝေဒနာနဲ့တာမှတ်တင်ကြည့်လိုက်ဝေဒနာနဲ့တက်ကောနားတယ်နားတယ်ဆိုငါဘူးကောင်းတာတွက်လေဘာမှမရဘူးတာတွက်လိုက်ဟုတ်ပြီလားမြတ်စွာဘုရားကဒုက္ခဝေဒနာကိုအန္တပါလပုရုသတိမခံနိုင်ဘူးတဲ့သောတာပန်ပုဂ္ဂိုလ်နဲ့ဘလဝဝိပဿနာပုဂ္ဂိုလ်များမှသာသိခံနိုင်တယ်တဲ့ဟောဒါလေးပါဖောက်ပြန်မှုအရင်ဒီပြီးတရားကျင့်ရမယ်တဲ့ဒါဥစဉ်ကဒီမှာခမရတို့ကိုအချင်းကမရတော့ဥစဉ်ကတိုးတိုးလေးဟောနေရတာအဲ့တော့မှအနေချောင်းရင်ပါဖြစ်မလဲအသေးကြမယ်ဘုရားကချောင်းချောင်းနေပါလို့ပြောသလားမပြောဘူးစိတ်ရိုင်းကြီးကိုရိုင်းနေတဲ့နွားကိုတခါတည်းတိုင်နဲ့ချီပြီးကြိုးတုတ်ပြီးတော့လှုပ်ထားတယ်အဲ့လိုလှုပ်ထားဆုံးမတဲ့နေရာမှာအဲ့တော့မြတ်စွာဘုရားက
गोरीका मठिया अदे ने मैंने ले द्वारे तू रो गौ नो दी न अदे को मंगे को बे सुन जा रे आई रो नौ रखा जा रो तीहो नहीं मा मठे जी डबागा अदे जी मा तया शा रे तया शा दादना पाऊ डे ओ तया अदे जी रो यान युए भी रो खारिया तुए जा नो जे जी दिया जो जा ने नी जे योरे दे ओ जी लो छी आ रा मखाई दु लो भी रे योरी योए भी रे आई रो गा तया जी नो मे रो गा तया ना मे सो भी रो नी रा तने जा रो तया वे ले फिको तया तो ना रा तू रो क्वी मी नी मा हो रा तू तया तो ना रा नौ जा रो क्वीन जा मा रे तू ठाई भी रो तया ना मे सो भी रो तबे गले छा भी ngौ दो ठाई ले जा मुहाव का काई गो मुए गांग गा जी रो बमिन क्वे जी ने फि नी रे का जा रो ओ गा मुहाव काई बा यो ला आई रो तू आ बा लो ले सो रो तबे ए थिया तबे को ठो भी रो तबे इटा को मुए को ठे भी रो छी ठा आई दे तू दबा तो काई मा जाओ रे नो तू दबा को तो काई लो छिन तया वे पे मा जाओ लो आई रो तू को तू सोंग मा मठे जी आ गा दी रे तादना ने जों भी अत ठिन शा शी रो वा लो ले बे आउ काम को शी जान तिन भी काम अलो तना अलो लाई भी रो गा नी गे दा अत 80 जो गे भी काम को छान दा रे को मब्यो पा लाउ दे काम को ले खान दा भी रो नियो ण्या को गा सी बवा शा ला गे दा गा अकु अछि नी कों गे भी तया चिन मो द्वे गा अछि मबी नाइ नो हु नो बवा बों म्या सवा गा ले ताजा म्या सा शा यिन ने मुए काइ भी ते गे दे बवा म्या ला बा भी दे तया चिन तया ना भी ते गे दे बवा मशि बा हु दे गा दी काम को द्वे अछि पे गे भी रो दी दिखा जा रा गा तया ना रा ने गा अछि पे मे हो तु को तु सों मा नी रा तु रो गाउ सो रा बा लो नी रा ले को सों मा नी रा हो भी ला को सों मा नी रा को दे टो दे बवा को सों मा दलो को ले यिन जी आं को सों मा या रे आई तो मा याई नी दे सेट क्ले या यिन ला रे चान नी दे सेट क्ले या नु ला पी रो तान वे गा या पी रो तादना बाऊ गाउ शू पी रो गाउ विन को सान फिन ने नो आई तो तान वे गा मे या बू को मा सों मा बू सो गाउ मुइन रो को मा सान नो उ बो आई तो मा तु को तु गाउ विन को सान फिन आं बलो ले सो रो गा ताजा मिया सा शा पी रो मुए काई पी ते गे दे बवा म्या ला पी दे तया ना तया चिन पी ते गे दे बवा मा शी बू दे या दे बवा तादना ने जों गे लो जों म्यान नो ले ता जों मया जों ने अछिन खान क्वे दे तया ना पी तया चिन ने अछिन गा मा शी बू दे आई रो गा अके ये त्वा कु लो मुए सेट पे त्वा ले गा नाउ ते मा दे आई रो तया मा यिन अदुदु गा दी दका म्या तो ते जिन ने गा ते मे हो को आ पी दा खम्या रो आई लो आ पी ये ला भी आ मा नो मबे ने खा मा नो ये तो ते जिन ने गा ते मे ने आई रो मुए काइ दे असै တက်ပြီးတော့တာမှာသူ့အလုပ်ငါအလုပ်ကအသက်ရှင်နေသေးတဲ့ကာလတူတောင်းတဲ့ကာလလေးမှာမတီဟောတဲ့တရားကိုနာတဲ့အလုပ်ကငါအလုပ်ဆိုပြီးသူ့ဟိုသူအလုပ်ခွဲကြပြီးဆုံးမြတ်လိုက်တယ်အဲ့ဒါကိုဝေဒနာဝိခံဘိတ်တော်ဝေဒနာအမနတိကာရလို့ခေါ်ပါသည်ဟုတ်ပြီလားနော်အဘိဇာဒေါမနတဝိနည်းမြတ်စွာဘုရားရှင်သည်တရားကျင့်မဲ့ယောဂီတို့သည်တရားမကျင့်မီရှေးဖို့၌အဘိဇာဒေါမနတအာယုံကိုတက်နေတဲ့အဘိဇာလောဘရဲ့ထိုအာယုံကိုမရလို့တနှုံနှုံဆင်းရဲဒေါမနတာရဲ့ကိုနော်တရင်ငါဝိက္ခာမနပဲခွာ၍အဲ့ဒါကိုအထာကရဆရာတော်ဝေဒနာဝိက္ခံဘိတ်တော်ဝေဒနာခွာတယ်လို့ခေါ်တာ။ကြိုက်တာခိုက်တာထုံနာကျင်တာမွေကြိုက်တဲ့အစိတ်ကိုသွားနှလုံးမသွင်းနဲ့တိကဆရာကအာမနတိကာရနှလုံးမသွင်းနဲ့လို့ခေါ်တယ်။ခမရတို့အဲ့ဒါဥစဉ်ပြောတာသဘောပေါက်ရဲ့လား။အဲ့ဒါအရေးကြီးတယ်။ခမရတို့တနေ့သေးမှာသေတော့ဝေဒနာမအမလေးနားတယ်နာတယ်အမလေးနာတယ်အောင်းလာရပူလာရနေဝေနာမှာစကြီးကနေတော့ဆင်းရဲလားချမ်းသာလားအဲ့တော့ချမ်းသာအောင်မလို့လုပ်မလဲအခုပဲဟောတယ်လေဝေဒနာအမနတိကာရဝေဒနာဝိခံဘိတ်တော်ဝေဒနာကြိုက်ခဲနှိမ့်ဆက်ရက်ဆက်နေတဲ့ယောဂါကိုအမနတိကာရနှလုံးမသွင်းနဲ့တဲ့ဟောဟောပြီးတော့နှလုံးသမီးသွားကြင်တော့ဘူးမလဲဟုတ်လားအေးအခုတော့အမနတိကာရနှလုံးမသွင်းနဲ့ဝိခံဘိတ်တော်ကရခရယောဂဝေဒနာဖြစ်ဖြစ်တဲ့နေရာကိုစိတ်နဲ့မပေါင်းသေးနဲ့တဲ့အာရိယနေခွာပြီးတော့လွတ်တဲ့နေရာလေးမှာသီလသမာဓိနဲ့တင်းစည်းပါတဲ့အဲ့ဒါကိုဝေဒနာဝိက္ခံဝိတ္တဝေဒနာအမနတိကာရလို့ခေါ်တယ်။ဟောပြီနော်။တရားကျင့်နေဆိုတော့အဲ့ဒီလိုကျင့်ရတယ်အဲ့ဒါနားမနေတော့ကိုယ်ငါအမြင်ငါအသိငါဒိဋ္ဌိကြီးနဲ့ငါနာမယ်ဆိုတော့ငါဘက်ကလှည့်မတွက်ဘူးလား။တွက်တော့ငါမကြောက်ဘူးလား။ငါကြောက်တော့ငါမသွားရတော့ဘူးကို။ဟောပြီလား။ငါမသွားရတော့ငါတတ်ပြီးတော့ငါအပေလေးပါငါဆွဲချပါလိမ့်မယ်။ဟောပြီနော်။ငါနောက်လိုက်နေကြတာကိုငါအကြိမ်ငါလိုက်ငါအမိန်ပေးတဲ့နောက်ကိုလိုက်ပြီးတော့ငါပြုရအောင်သွားရမယ်ငါခေါ်ရသွားပါတော့မယ်ဟုတ်ပြီလားငါကိုမတော်လန့်လို့ရှိရင်ငါနောက်လိုက်ရမယ်ငါနောက်လိုက်ရင်ဘယ်ရောက်မလဲအပယ်လေးပါးမှတစ်ပါးပဲရှိတော့ပါမလဲဟုတ်ပြီလား
အဲ့ဒါကိုဦးဇင်းကအရှင်လက်လက်တတ်တယ်ဆိုတာဟာဒီခန္ဓာကိုရှင်တုံးမှာအဲ့ဒီငါနဲ့တဏှာကိုတတ်နေတာဟုတ်ပြီလားငါကြောက်လို့အဲ့တော့မှမထေကြီးတရားနာတော့တရားဟောတဲ့မထေရလဲဘာတွေဟောလဲဆိုတော့ဘယ်မထေရဖြင့်တိုးရဲတောင်ထဲမှာကုတ်ကုတ်ခဲခဲဆုပ်ဆုပ်ပြပြပေးပေးတူးတူးဘလူတရားကျင့်နေဘယ်မထေရတော့နော်ဘယ်နေရာဘယ်ကြောင်ဘယ်တော့ထဲမှာအနေစင်းရဲ့အစားစင်းနဲ့ဂျကုတ်ဂျခဲကုတ်ခဲပြီးတော့နိရောညကောမအားရမနာတံဘလူကျင့်နေနဲ့အဲ့ဒီလိုအရိယတန်ဝါဒအရိယတို့ဆက်ဆံတဲ့တရားတွေကိုဟောတော့ခုနတော့မွေးကြိုက်တဲ့မထေရအဲ့ဒီတရားကိုနာပြီးပီတိတွေဖြင်းတာဟောဆုံးလဲဆုံးပြရတယ်သူမွေကြိုက်တဲ့တရားကိုနှလုံးသွင်းသေးလားနှလုံးမသွင်းဘူးနှလုံးမသွင်းမဲနဲ့ဘယ်ကိုနှလုံးသွင်းလဲဆိုတော့မထေဟောတဲ့တရားကိုနှလုံးသွင်းလိုက်ပြီဟောပြီလားနှလုံးသွင်းတော့ပီတိဒုက္ခနှစ်သက်ပြီးစိတ်ကလေးချမ်းသာမလားဘူးလားအဲဝိတက်ကစိတ်ကလေးကိုမထေပို့တဲ့ဟောတဲ့တရားကြီးပို့တာဝိတက်မထေဟောတဲ့တရားရဲ့သဘောတွေကိုသုံးသတ်တာကဝိစာရဝိတက်ဝိစာရအာကောင်းတော့စိတ်ဒီကာမဝိတက်ဆိုတဲ့ဝေကြိုက်တဲ့နေရာကိုမညှို့ဖဲနဲ့ဇံဝိတက်မှာပျော်သွားပြီပျော်လဲပျော်ပီတိဒုက္ခနှစ်သက်ပြီးချမ်းသာမလားဘူးလားအောက်မှာတော့မွေကိုက်နေတဲ့စိတ်ကဘာဖြစ်နေလဲစိတ်ကချမ်းသာနေတယ်နီးမရှိဘူးလားရှိတယ်နော်အဲ့ဒါကိုမသိတဲ့ခါကျတော့ဟာနာမှာပေါ့နှစ်နာရီကြာမှာပေါ့နဲ့နေတာအဲ့ဒီနီးတွေမသိလို့ပေါ့နော်အဲ့တော့မှဝိတက်ဝိစရပီတိဒုက္ခဧကကရာဆိုတော့သူ့ရဲ့စိတ်ကလေးကမတိဟောတဲ့စိတ်မှာနာမှာတခါလေတီးပြီးတော့နေလဲနေရောသူကဇံလဲရသွားတော့အဲ့ဇံကသမารီကနေခွာပြီးတော့သမာဓုပိခာဆိုပြီးတော့ခဏိကသမရကိုဒါနဲ့သမာဓိကိုခွာပြီးတော့ခန္ဓာ၅ပါးယုံနာနှစ်ပါးကိုရှုလိုက်တာသောတာပတ္တိမေသရာဂါမိမေအနာဂါမိမေသုံးမဲ့ကူးသွားပါသည်ကြိုက်တဲ့မွေအစိတ်ကလည်းကြိုက်တဲ့နေရာကပြန်ထွက်သွားပါသည်ဘယ်နဲ့လဲတရားကစင်ရင်သလားချမ်းသာသလားဒါပေမဲ့ခင်ဗျားတို့ကကြောက်တယ်ဆိုပြီးဘာဖြစ်လို့လာမကျင့်တာလဲချမ်းသာတဲ့အာဟုတွေရှိလို့လားစဉ်းစားရမယ်နော်စဉ်းစားကြပါเนาะလိလာခြင်းလဲလာလိလာကြပါကြောင်းမှာအခုရောက်နေကြပါတယ်တကယ်ကြောက်တွင်းပိုင်းတစ်ထေးကြီးเนาะယရနာပိုင်းပရမယာပိုင်းကျွင်းကျွင်းပိုင်းတစ်ထေးကြီးအသက်40ကျော်50ပတ်ဝန်းကျင်လေးတွေเนาะတကယ်ကြကုတ်ကြကဲကုတ်ခဲပြီးနေရောညကောအเจ้าမှာလာကြည့်နေကြတယ်လာကြည့်ကြခင်ဗျားတို့ခင်ဗျားတို့အောင်လံကိုသူတို့ကလာကြတယ်ခင်ဗျားတို့ကျွတ်တို့အောင်လံကအเจ้าမှာမလာကြဘူးလာကြသလားမလာဘူးကြည့်ကြည့်လာအเจ้าမှာလာကြည့်ကြเนาะသဘောပေါက်လာလိမ့်မယ်အဲ့တော့မှသဘောပေါက်လာလိမ့်မယ်နော်ဘယ်လိုပုံကုန်မျိုးတွေလောကစည်းစိမ်ချမ်းသာကြီးကိုဖိတ်ဖိတ်တော့ချမ်းသာနေပါလျက်နဲ့ဘာဖြစ်လို့အောင်လံကိုခုနဦးစင်းအခုဦးစင်းဒီကိုကားလာတော့လမ်းမှာကားချင်းလာဆိုင်နေနော်အဲ့ဒါကြောက်စိမ့်နေကမှမောက်ဝင်မုံဆိုတာကားကြီးတစ်ခုလုံးကိုကားနဲ့မတူတော့ရှွန့်ဖွဲ့ကြီးပဲသူတို့ကားဒီလောက်အကောင်းစားတွေဒီလောက်ကားလမ်းမလာဘူးအောင်လံကိုတရားလိုချင်တော့မလာရဘူးလားအင်းဟုတ်တယ်အောင်လံကဘုန်းကြီးကလည်းတရားဟောချင်တော့ရွှေပြောင်းပြောင်းလာတယ်ခင်ဗျားတို့ကထိုင်ဆောင်ဟုတ်ပြီလားမနော်တော်ပါပြီတော်ပါပြီနိုင်ငံကြီးသားပိသပါပြီဖုံးကြီးတဲ့ပို့ပြီးဘုံကြီးတဲ့ဘုံကြီးတို့ရေကြောက်တဲ့တော်တယ်ဗျခင်ဗျားတို့ကဘုံကြီးတော့ဘုံသီးတဲ့ဘက်ကလာရအဲအဲ့တော့မှဒီမထေရမွေးကြိုက်တာကအစိတ်ကသူ့ရဲ့နေရာကပဲပြန်ထွက်သွားဆေးကုဖို့လိုသေးလားဩအဲ့တော့မြတ်စွာဘုရားကအသက်ကောပုတ်ဖွင့်တဲ့နေရာမှာအဲ့ဒီလိုဖွင့်ရတရားကျင့်မဲ့ယောဂီဟာအသက်နဲ့ခန္ဓာကိုယ်မငဲ့ကွက်နဲ့တရားကျင့်နဲ့သေသေတဲ့အဲ့လိုကျင့်ရမှာတဲ့အခုကတော့နာတာကြတာရှည်တန်းတင်ပြီဟဲ့တရားမကျင့်နဲ့အာသင်းရအတ္တကိလမထာဏီယောဂတဲ့ဟောပေါ်လာပြန်ရောနော်ပညာမဲ့လူမိုက်တွေခေါ်တယ်တကယ်ကျတော့ပညာကြီးမဟုတ်ဘူးပညာမဲ့အတ္တကိလမထာဏီယောဂဆိုတာရေငုတ်မီးလုံတုံးကုန်စက်ကခေါင်းကခွေးကောင်းနေတင်ခွေးမီးတွေတက်ပြာဘူးထဲမှာနေကိုလုံးကြွကြီးတင်နဲ့နွားကောင်းနေတက်ဘုရားလက်ထက်မှာကျင့်နေကြတာကိုယ်ရောစိတ်ကောအပင်မှန်းခံပြီးကျင့်မှာကိလေသာတွေကုန်နေအာဟုတုတရားတွေကုန်နေဆိုပြီးတော့ခွေးလိုနွားလိုရုပ်ကောစိတ်ကောအပင်မှန်းခံကျင့်နေတာကိုအတ္တကိလမထာနိယောဂအကျင့်လို့ခေါ်တယ်။နော်အဲ့ဒါကိုနားမလဲပဲနဲ့လိုချင်ရှောက်သွဲတယ်။ဒါမြင်ခန္ဓာကိုယ်ပင်မှန်းစင်းတော့အတ္တကိလမထာနိယောဂဆိုတော့တက်တာအောင်ကျင့်တော့ကာမဒုက္ခလိကနိယောဂတွေရောက်မသွားဘူးလား။ကာမယုတ်ကြီးကိုတက်တာအောင်ချမ်းသာအောင်ခင်ဗျားတို့မနေကြဘူးလား။ဟိုဘက်လဲလိုက်ဒီဘက်လဲလဲရက်တောင်လေးခတ်နေလိုက်အညောင်းလေးစမ်းလေးအရာလေးမောက်လေးခါလေးတောက်လေးလမ်းလေးလျှောက်လေးဒီဝီလေးကြည့်လေးဟိုဟာလေးစားလေးဒီလိုလေးအိတ်လေးဟာဒီယုတ်ကြီးချမ်းသာအောင်တက်တာအောင်မနေကြဘူးလားအဲ့ဒါကာမယုတ်ကြီးကိုချမ်းသာအောင်နေတာကာမဒုက္ခလိကနိယောဂအကျင့်ခေါ်တယ်ဟုတ်ပြီလားအဲ့ကာမဂုံတွေရှာတော့ကိုရောစိတ်ကောပင်မခံပြီးမရှာဘူးလားအဲ့ဒါကိုအတ္တကိလမထာနိယောဂလို့လည်းခေါ်တယ်ဗျာဟုတ်ပြီနော်အခုတော့ကြာကြာထိုင်တာတရားမဟုတ်ဘူးဆိုတော့ပြင်လိုက်တော့ကာမဒုက္ခလိကနိယောဂတွေရောက်မသွားဘူးလား
အဲ့ဒါကိုလည်းရောက်မှမသိဘူးအဲ့ဒါတရားပြနေကြတယ်အဲ့ဒါပါပြီးတော့အနေချောင်းတဲ့တရားရောက်တော့တရားချောင်းချောင်းကျင်းတဲ့တရားဖြစ်နေအချောင်းသမားကြီးကျင်းတဲ့တရားဖြစ်နေအဲ့တော့မှဦးဇင်းတို့ရန်ကုန်မှာနော်ဗိုလ်ချုပ်ခင်မောင်ရောက်ခမသွားပြီးကဲတော့ဟိုဘက်ခန်းကသွေးကင်စာဘုံမူကြီးရန်ကုန်ထဲနေပြီးတော့သွေးကင်စာအပစင်40ရှိနေပြီဖပကောမျိုးပျော့ဖလှနေပြီသူ့ကိုသူလမ်းလျှောက်တာတဲ့တဲ့မရနိုင်တော့ဘူးနတ်စွာနှစ်ယောက်ကနေလက်မောင်းတစ်ပတ်ကတွန်းထားအဲ့ဒါဦးဇင်းအခုတရားသွားပြီတာအခုယုံတက်ပြီးအလုံးလုံးနေပြီဟုတ်ပြီလားသူသွေးကိစ္စမဖြစ်ခင်တော့ပေါင်ကြီး140အခုသွေးကိစ္စပြီးမှပေါင်ကြီး150နေဖြစ်နေပြီနော်အဲ့တော့ခင်ဗျားတို့စဉ်းစားကြည့်လေယောဂတိုးလာသလားယောဂပြောက်သွားလားပြောက်သွားတယ်အဲ့ဒါအများကြီးပဲဦးဇင်းရှင်မဒီအောင်လံမျိုးကယောဂပြောက်တယ်လည်းအများကြီးပဲရှိတယ်နော်အဲ့တော့ဒကာဓမ္မတွေအသက်နဲ့ခန္ဓာကိုယ်မငဲ့ကွက်ပဲအဲ့လိုကျင့်တော့ခုနမထေကြီးကမွေးကြိုက်တာကိုငဲ့ညာသလားမငဲ့ညာဘူးလားမငဲ့ညာပဲနဲ့ခန္ဓာနဲ့အသက်မငဲ့ကွက်ပဲနဲ့သူ့ရဲ့စိတ်ကိုသူတော်ကောင်းအဆုံးမတဲ့နေရာကိုပို့ပြီးတော့သူတော်ကောင်းအဆုံးမနားလေးတော့ချက်ချင်းမင်မွေးကြိုက်တဲ့အစိတ်ကလွတ်ပြီးသုံးမဲ့သုံးဖူတော်မရပါဘူးလားအဲ့တော့ဒုက္ခဝေဒနာကရစ်ဆက်တာလားရစ်ဆက်တယ်ဆိုတာရှိသေးလားမရှိဘူးဟုတ်ပြီနော်အဲ့မှာကိုကငါကိုငါကိုငါနဲ့ဒိဋ္ဌိကတ်တဲ့ဘဝငါနဲ့သွားကတ်တော့ငါဆင်းရတာပေါ့အေးအဲ့ဒါကြောင့်မလို့ဒကာဓမ္မတွေတရားကျင့်တဲ့ယောဂီတွေမြတ်စွာဘုရားကဘယ်လိုပြန်ပြီးဟောပြန်လဲဆိုရင်တရားကျင့်တဲ့ယောဂီကိုအကယ်၍တရားထိုင်မယ်ဆိုရင်တရားထိုင်တဲ့ရည်ဒီမဲ့တွေမွေးတွေရှင်းနေကင်းနေသန်းနေကြိုက်နေပါစေတဲ့အဲ့ဒါကိုသိခံရမယ်တဲ့ဂုဏတော်မထေကြီးမွေးကြိုက်တာသိခံပြီးကျင့်သွားတော့သုံးမဲ့သုံးဖို့ရမသွားဘူးလားအဲတရားကျင့်တဲ့ယောဂီဒီဘယ်လိုကျင့်ရမလဲသိခံပြီးကျင့်ရမယ်ဘယ်လိုကျင့်ရမှာလဲဘယ်လိုသိခံမလဲဆိုခန္ဓာကိုယ်ကြီးမှာတရားထိုင်နေမူမဲ့ကြိုက်နေပါစေမွေကြိုက်နေပါစေချင်းကြိုက်နေပါစေကင်းနေသန်းနေကြိုက်နေပါစေအဲ့ဒါကိုမရမကုန်မဖြုတ်မလုံမထမပြီးပဲနဲ့သိခံပြီးကျင့်ရမယ်တဲ့မှတ်မိပြီလားခမရတို့ကသိခံနိုင်ရဲ့လားစဉ်းစားတော့ဘုရားကတော့သိခံပြီးကျင့်ပါကိုယ်ကသိမခံနိုင်ဘူးဟောပြီနော်သားစာမယားစာကြုံကြတော့သေးသေးကြီးကြီးအဲ့ဒါသိခံတယ်ဗျာယောက်ျားပြောလဲပေးခံတာပဲဘုန်းကြီးပြောတာဒီဘုန်းကြီးမကောင်းဘူးဆိုဟိုကြောင်းပြောင်းသွားတယ်ယောက်ျားကြောဒီယောက်ျားမကောင်းဟိုယောက်ျားပြောင်းသလားရုပ်လည်းအသာစီးရအောင်တော်ရတာပြုတ်ဟုတ်လားအဲ့ဒါကျတော့ပွေးတည်ပြီးကြမ်းဖောင်ပြီးမပေါင်းဘူးလားပေါင်းတယ်ယောက်ျားမကောင်းလည်းကြမ်းမှာမင်းမမကကြမ်းဖောင်ပေါ့ပေါင်းတာပဲသာသမီဆိုလည်းကြမ်းဖောင်ပေါင်းတာပဲဟုတ်ပြီလားသီခံပြီးဖြေပြောက်တင်တာပြောက်တယောက်တယောက်ဆုံးမတာပဲနော်သီခံလိုက်ပါတခါတလီပေါ်တဲ့သူတို့ကသူတို့အာဘဖြေကြတဲ့တရားကြတော့လာကြည့်မှဆိုအာဘဖြေသလားအဲမဖြေဘူးအဲ့တော့မှတရားထိုင်တဲ့ခန္ဓာကိုယ်ကြီးကမဲ့ချင်းမွေကင်းသာကြိုက်တယ်ပြီးသီခံရမယ်တရားကျင့်တဲ့ယောဂီကိုဒေါသဖြစ်အောင်စူးစူးဝါးဝါးပြောတဲ့စကားကိုလည်းသိခံရမယ်။တရားထိုင်နေစဉ်တရားထိုင်တဲ့ခန္ဓာကိုယ်ရဲ့နာကျင်ခံခဲ့သေလူမတအသက်ထွက်မတဖြစ်တဲ့ဝေဒနာကိုလည်းသိခံရမယ်တဲ့။ဘယ်နဲ့လဲ။ဟင်ရွှေပြောင်ပြောင်အဖို့အကျညာလိုက်စမ်းပါဗျာ။ဟင်နာကျင်ခံခဲ့သေလူမတအသက်ထွက်မတဖြစ်တဲ့ဝေဒနာကိုလည်းသိခံရမယ်တဲ့။သိခံပြီးတရားကျင့်ရမယ်ဆိုတာကိုအသက်ကောအသက်နဲ့ခန္ဓာကိုယ်မငဲ့ကွက်ပဲကျင့်ရမယ်ဆိုရက်ပုတ်ကဖရာအဲ့ဒီလိုထပ်ဖွင့်ပါတယ်ဗျာဘယ်နဲ့လဲနော်ဖရာဖွင့်တာတော့ခင်ဗျားတို့ကြားဘူးလားဒီတရားတွေဒါပြီးရတနုဘဝတော်တဲ့ထုတ်ပြတာပဲအဲ့ဒါနဲ့မကားသေးဘူးတဲ့မြတ်စွာဘုရားကဟိုက်တရားထိုင်တဲ့ခန္ဓာကိုယ်ကြီးဟာအကယ်၍ကိလေသာတွေနှိပ်စက်လို့များဖန်းစည်းလို့များဆိုခန္ဓာကိုယ်နှင်းစေပြရမယ်ရက်စက်ရမယ်အာဇောက်ကိုရှာနဲ့ထုတ်ပြီးကြိတ်မိပြရမယ်နာအောင်လုပ်ပြရမယ်တဲ့ဒါဖရာဟောတာတရက်ဟောတာအထာကရာဖွင့်တာမဟုတ်ဘူးเนาะမြတ်စွာဘုရားကဟောပြီအဲ့တော့မှအသက်နဲ့ခန္ဓာကိုယ်မငဲ့ကွက်ပဲကျင်းရသည်လေအာတာဖြစ်ရဤတဲ့အဲ့လိုဖြစ်တဲ့ပုံကိုဖရာကညီးပြူးနဲ့ထပ်ဖွင့်ပြီးတော့သူ့ရဲ့တပည့်တွေကိုထောက်ထောက်ပြီးတော့ပြရသွားတယ်သောနာမတိသောနာမတိဆိုတာတထေးသားခြိဘွားကအမွေးနုလေးတွေပေါက်ကောသလမင်းအဲကောသလမင်းကြီးကတော့မှဩကလမင်းကတော့လာပြီးတော့ကြည့်ရတယ်။ချီဖွားအမွေးလူပေါက်တော့အောင်နူးညံ့တဲ့ပုံကမမြင်ဘူးလို့ဆိုပြီးတော့နော်အဲလာပြီးတော့ကြည့်ရတယ်။တနေ့ကျတော့အဲ့ဒီမှာကောသလမင်းကြီးဖျားထူထွက်တဲ့အခါမှာခုနသတိသားကလည်းအရွယ်ရောက်တော့သတိအချံရံနဲ့ကြောင်းတော်လိုက်ရတဲ့မှာခုနသောနာသတိသားလည်းပါသွားတယ်။ဟိုကျတော့တရားနာတယ်တရားနာလည်းပြီးတော့အိမ်ကျတော့သောနာသတိသားကအဖေမေတွေဖွင့်တောင်းနေကျွန်တော်ကိုသာသနာဘုံတက်ပွင့်ပြုပါတဲ့တရားဓမ္မတွေတရားဘယ်နှပွဲနာွားတာလဲတပွဲနာွားတယ်တပွဲနာပြီးအိမ်ပြန်တော့ဘာအခွင့်အရေးမိပါရှာတောင်းတယ်လဲ
ตาดนาบ่หมู่ตองเลยขะมะรุณีตั้นณีตั้นปวยดิเตียนาไล่ตาเอ็งจ่าတော့บาริเมอะคุณยีตองญาอืมจินดาเมนเนาะโคอ่ะบลูปกโกเลยชีบัวนุนุอมวยนุปอกเดตะธีตาหอบีล่ะตะธีตาก็โกมณีจีถูรอหมู่ตองดล่ะบ่ตองหมู่แม้มะไปซาหมู่ตองดล่ะเอ้หอบีเมียขวาญุโลฮอเตรุสีรุณะเรามาเมงคลา 55ဆောင်းပွေးပါလို့တောင်းသလားမတောင်းဘူးနိုင်ငံသားသွားဖို့လျှောက်လာတယ်လားပါတယ်လည်းသူသာသနာဘောင်တက်ဖို့တဲ့အခုခေတ်နဲ့မကွာဘူးလားကွာလို့တခြားသူဖြစ်ကုန်တာဗောဗျဟုတ်ပြီလားအခုကလည်းအဖေမရလဲတီးကျင်တန်တီးပွင့်ကျင်တန်ပွင့်မိမ့်မပေးစားသည်လင်ပေးစားသည်ဟုတ်ပြီလားနောင်ရီးစိတ်မချမှာသာသနာဘောင်မှာစိတ်မချဘူးလားသာသနာဘောင်မှာမလုံခြုံဘူးလားစိတ်ချတဲ့လုံခြုံတဲ့သာသနာဘောင်တော့မပို့ပဲနဲ့ ไอ้หนองเบ้ซ่าเนี่ยหนองยีเสียอ่ะอ๋อเนี่ยตาธนะบองมาปู่หลองเนี่ยอย่าจี้ผิดโหลหอบล่ะตาธนะบองอ่ะเสิกไม่ชะอูล่ะตะโกคงมาจอกโหลล่ะทีละชินนี่ยันนี่ธรรมะไต่ตาชิโหลล่ะจ้องลุตาเว้ยชิชิมาบ่เอ้นไอ้ตอตาธนะบองดีแต่ตะโกธรรมะไม่ชิอูบ่เปียไอ้ตอตะใบลงติงงานลงเนี่ยอะโกก็ก็ป้อท้อโหลบ่โคคงมาบ่เปียไอ้ตอตอกะปริโตอ่ะมีญิงเนี่ยตาธนะบองอะยะลงจုံเนี่ยอะยะจี้สิบาเล่เนี่ยอะห่าก็ไม่
သားတွေသမီးတွေရောညင်းညာရလားမညင်းဘူးအမင်းနဲ့ကိုယ်နဲ့သဘောတူရင်စိတ်ကလေးကပြုံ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 နဲ့ငရှင်းပါစဖြစ်နေစီးတဲ့ကောမရှိတော့ဘူးပြုံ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 နဲ့ကျေနပ်မနေဘူးလားအဲမကြခင်လာတော့မနင်းရပါလဲငါပါလဲဟဲ့မသာမနဲ့မသာဒီနဲ့လာတော့မယ်ထောင်ခိုင်းတယ်မူရောမရောရံဖြစ်ကောအေးအဲ့ဒါကြောင့်မလို့သောနာတထေသာရှိဘွားကအမွှင်းလူပေါက်တဲ့တထေသာဂရေ80ကျော်ရတဲ့တထေသာအဲ့လောက်ကာမကာမဂုဏ်တွေပေါ်ပေါ်လောလောခံစားနိုင်တဲ့တထေသာကတော့မိမယူဖို့မတောင်းမင်းနဲ့သာသနာပေါ်တက်ဖို့တောင်းနေဆိုတော့တို့တရားဓမ္မရွှေပြောင်မောင်အောက်စုတွေနည်းနည်းလေးစဉ်းစားသူကအိမ်တော်ပြုတ်ဘူးလားမပြုတ်ဘူးတော့အိမ်တော်ရဲ့အရာသာခြုံမှန်းခြင်မှန်းသိရလားဟာကိုကတော့ဘာဖြစ်ပြီလဲခြုံမှန်းခြင်မှန်းသိတော်ရောပေါ့ဟင်ခြုံမှန်းခြင်မှန်းသိမတော်တော့ဘူးလားမဖြစ်ဘူးငြိမ့်နေဥထုံးမရသာနားကတော်လူဘာမှသိတော့အဲ့ဒါသူမပါတာကြာနာသူမခြိုးတာလည်းမရှိခြင်တာလည်းမရှိကရုံးတော့ပြီးမနေဘူးတော့အိမ်မှာပဲနေတယ်အဲ့တော့သောနာသရီသားလေးကကာမဂုဏ်အရသာသရီသားငါခံစားကြည့်နေခံစားမယ်ဆိုပြီးတော့အောင်ကာမုံနဲ့ပျော်ပါတာရှိသလားအမလေးအခုကတော့အမလေးစုံလို့ပဲသိပါတယ်ဗျာကျုပ်တို့ကတော့ကြားဘူးတာပြောတာကိုတော့မသိဘူးအဲ့တော့သရီသားဖြစ်လာပြီဆိုလို့ရှိရင်ဆေးကြောက်ရှူမယ်ဘိန်းရှူမယ်မူးမယ်ရမ်းမယ်ကြမ်းမယ်နောက်ရှိတာတွေဖြုံးပြမယ်ဖြက်ပြမယ်ဟောအခုကသရီသားကဗမာလူမျိုးပြောတာပါဒီမိလူမျိုးမဟုတ်ဘူးနော်ဗမာလူမျိုးသရီသားရှိပြီဆိုဖြုံးပြမယ်သုံးပြမယ်ဆိုရင်အဲ့ဒါလေဖြုံကြီးပြန်ညတဲ့အဖြက်ကြီးအသုံးကြီးပြန်ညတဲ့ယင်ကြီးတာကြတော့မပြိုင်ဘူးမိဘတွေကကိုသားသမီးဖြုံတာကိုရှီတန်းတင်ပြောကြတယ်မပြောကြဘူးလားအဲအဲ့လိုဖြစ်တဲ့ခေနော်မိဘကလည်းဖယားမေတရားမေဖယားကုံတရားကုံအဲ့ဒီဂုံတွေကိုမရှိဘူးသားသမီးဆိုတော့ဝေးရောဟုတ်ပြီလားအခုတည်းကခမရတို့တရားနာကြတာခမရတို့မွေးတဲ့ခလေးတွေကြရင်တော့တရားတော်နာမှာမဟုတ်တော့ဘူးနော်အခုကဘာသာသာသနာနဲ့ဝေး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 လာတဲ့ခါကျတော့ဘာသာစိတ်သာသနာစိတ်တွေဝေးပြီးတော့เนาะသာသာနဲ့ဝေးသွားလိုက်မယ်အခုတော့တောတွေမှာတော့ကြောင်းမှာကိုရင်ကြောင်းသားမရှိတော့ဘူးဟုတ်ပြီလားခေပညာကြောင်းခေပညာကြောင်းနဲ့ခေဆန်းပြီးတော့ခေကိုဆန်းသွားရတာခေကိုဆန်းနေဆိုသာသနာကြောကံသွားရတာသာသနာကြီးကွယ်သွားပြီးငုတ်တုတ်ကြီးတွေဖြစ်ကြောင်းမှာခွေးနဲ့ဘုံကြီးပဲရှိเนาะအရေးကြောင်းချင်းဧည့်သည်လာရင်ခွေးဟောင်မှုခွေးတကောင်မွေးထားတယ်ဘုံကြီးကသေတဲ့အခါเนาะတပိတ်သွတ်ဖို့ဆိုပြီးထိုင်ဆောင်နေတယ်ဒါပဲရှိတော့တယ်ဒီမြင့်ရှိသေးလို့လားအဲ့ဒီမှာကွယ်ကုန်ပြီဟုတ်ပြီလားအခုအောင်လံမြို့မှာကြောင်းနေကြတော့တာနည်းနည်းပါးပါးစုလို့တာလာပြီးတော့နားလေကိုင်းနေကြောင်းသားတွေရှိတာတောတွေမှာမရှိတော့ဘူးအခုခင်ဗျားတို့ဓမ္မယုံကြီးမှာတရားထိုင်နေနောက်ဆိုရင်ရှိမှာမဟုတ်တော့ဘူးတပြည့်ပြည့်နဲ့အဘိဓမ္မာတရားကြီးရှားလာပြီဟုတ်ပြီလားဘာဖြစ်လို့ရှားလာတာလဲရှေ့ရှေ့ကပုံကိုယ်တွေကဒီအလုတ်ကိုပဲစွန့်စားပြီးတော့ဂျကုတ်ဂျကဲလှူဒန်းတဲ့အလုတ်ကိုရှည်တန်းတင်နေခဲ့အဲ့ဒီတော့ဘာသာသာသနာရင့်ကျက်တဲ့အတွက်ကြောင့်သူတော်ကောင်းနတ်ကောင်းဆောင်မှပြီးတော့နော်ယရနာမှုစီးပွားရေးပြည်လေတဲ့ခေအခွေကသာသနာနဲ့ကွယ်လာလေကြက်လာလေကြက်လာလေငွေရှားပါလေငွေရှားပါလေမတနိုင်နဲ့မတနိုင်လေစီးပွားပဲမဲရှားလေသာသနာနဲ့ဝေးလေနဲ့ဝေးဝေးမသွားဘူးလားဝေးကုန်ပြီနော်နောင်ကိုအဘိဓမ္မာတကရပောင်း90ရဖို့ဘောဘကတွေမနေရုံးကန်ရတော့မှာဟုတ်ပြီလားအေးအဲ့ဒါကြောင့်မလို့သောနာသရေသားက
အဲ့လိုတောင်းတော့မိဘကခွင့်မပြုခွင့်မပြုတော့ဘာလုပ်လဲဆိုတော့သောနာတရားအခန်းထဲမှာထွက်ပဲနဲ့အစာငတ်ခံပြီးဆန္ဒပြဒီထဲမှာပြတာပါလားမပြဘူးခင်ဗျားတို့ရှိပြမယ်ကောင်းတဲ့တည်းစင်းမေးလင်းဘယ်စင်းမှမပါဘူးဟင်အဲ့တော့မှမိဘတွေကစဉ်းစားတယ်ငါတို့သားလေးတည်သွားရင်မမြင်ရတော့ဘူးတဲ့ရန်ဝင်းနဲ့ရှင်နာမှမြင်ရအောင်မဲ့ဆိုပြီးအလျှော့ပေးလိုက်ပြီးတော့သာသနာပုံတက်သွားတယ်ဒါတော့တက်ပါပြီမြတ်စွာဘုရားကမ္မထံဘာပေးတယ်အောင်မိတယ်ဈဉ္ဉံကမ္မထံနဲ့ကြောင်းပေါ်မှာမဟုတ်ဘူးတုတ်တံမှာဟောကြည်စမ်းမြတ်စွာဘုရားကမ္မထံပေးတာနဲ့အခုခေတ်နဲ့ကြည်ကြနော်ဒီလောက်ခြီးပွားနုနုအမွေးနုပေါက်တဲ့တထေသားလေးကိုတုတ်တံတစမှာကုံအမဂဲလုံးနေနဲ့နော်ကရောင်းမြတ်တင်နဲ့ကြမ်းတမ်းတဲ့နေရာမှာမင်းဈဉ္ဉံရှောက်တဲ့ကဲခင်ဗျားတို့ရှောက်နိုင်ပါမလားစဉ်းစားမယ်နော်တို့ရှိပြမောပုဂ္ဂိုလ်တွေအောင်လံရပုဂ္ဂိုလ်တွေစဉ်းစားကြည့်ပါကောင်းတဲ့ထဲကြည့်ပါငါတို့အမြင်ငါတို့အသိနဲ့ဖရာဟောတာနဲ့ဖရာပေးတာနဲ့ဖရာခိုင်းတာနဲ့ဘလောက်ကွာနေပြီလဲဆိုတာကောင်းတဲ့ထဲစဉ်းစားကြပါအဲ့တော့ကြာကြာစဉ်းညာလျှောက်တော့ပေါက်ပြဲပြီးသွေးတွေထွက်ကုန်တာဗောသွေးတွေထွက်ကုန်တော့နေရောညာကောမနာတန်းလျှောက်တဲ့အဲ့ချိန်လည်းမရှိသပိတ်တစ်လုံးသင်္ကန်းသုံးတယ်နဲ့ခြံအောင်ဆောင်ကောင်းမပါဟုတ်ပြီလားခြံအောင်ဆောင်ကောင်းမပါမနဲ့အဲ့ဒါသာသနာဘုံတက်တာခမရတို့ခီးတွေ့ပြီဆိုတက်တာကြီးနဲ့အိတ်ကြီးနဲ့သဲပြီဟုတ်ပြီလားတရားရိပ်သာလာပြီဆိုအထုပ်ကြီးတွေထမ်းပြီးတချို့ကားနဲ့လိုက်ပွားသည်မလောက်လို့ရှိရင်ကြောင်းနဲ့လှမ်းပြီးဟင်းဖုံးနဲ့လမ်းဆက်ပြီးဘာတွေကုံသွားပြီကော်ပီမိတွေကုံသွားပြီဘေးအားတွေကုံသွားပြီရှူစည်းလူစည်းလိမ့်စည်းလာဖို့အုံးနဲ့အကြောင်းမကြောက်ဘူးလားအကြောင်းကြတဲ့သောနာသရေအဲ့လိုအကြောင်းကြားသလားမကြောက်ဘူးဘာသာထူးတယ်မသိဘူးဟောရအမွေးနုနုသတိသာခင်ဗျားတို့တော့မသိဘူးအေးအဲ့ဒါနဲ့ဩပင်မစင်းရပြီးနာပြီးလမ်းလျှောက်လို့မရအောင်ချောက်တွေရောင်ကိုင်းပြီးကြိုက်လာတယ်အကြိုက်လာတဲ့ခါကျတော့ဘယ်လိုဖြစ်လာလဲဆိုသောနာသရေစင်းရပင်မမလာဘူးလားပင်မန်းလာတော့သူဆုံးပြတ်တယ်။ဩငါ့ကိုမြတ်စွာဘုရားကသင့်တော်လို့ပေးတဲ့ကမ္မထံငါကျင့်ရမယ်တဲ့ဗျာ။ဘယ်နဲ့လုံးလဲ။အခုကဟဲ့သင်းသွားမကျင့်နဲ့သတ်နေပြီသိနေပြီကြိုးနေပြီအဲ့ဒါအကျံသာကြီးအတ္တကိလမထာနိယောကကြီးတရားဆိုကျမ်းကျမ်းမကျင့်ရဘူးကနုတဲ့တဲ့ဆွဲမချဘူးလား။ခင်ဗျားတို့စဉ်းစားနော်စဉ်းစားကြဟုတ်ပြီလား။ဥစဉ်ကနောက်နေ့မဟောတော့မှမဟုတ်လို့ဒါသေးသေးချာချာပြင်းပြင်းနဲ့ဟောလာခဲ့တာ။နော်။ဒီအဲ့ဒါကြောင့်မလို့ချစ်သူတော်ကောင်းဆိုတာကိုယ့်ကိုယ်ကိုကောင်းအောင်ဆုံးမကိုယ့်ရဲ့ကောင်းတဲ့သူတော်ကောင်းဆုံးမတာကိုကိုကလိုက်နာနိုင်စွမ်းရှိရတယ်အဲ့ဒါနောက်ပိုင်းကျတော့ပါလိမ့်မယ်အဲ့လိုနဲ့သူ့ကိုယ်သူအားပေးတယ်မြတ်စွာဘုရားကသင့်တော်လို့ပေးတဲ့ကမ္မဋ္ဌာန်းငါကျင့်ရမယ်ဆိုကျင့်တာဘလောက်ကြာရတဲ့အောင်မလို့25နှစ်ဘယ်နှစ်နှစ်လဲခင်ဗျားတို့ကိုယ့်ရဲ့အလကားကြွေးပြီးတော့ကော်စောလေးနဲ့အေယာကွန်ပန်ကာလေးနဲ့မီးကြောင်လေးနဲ့အဲ့လိုပြမယ်လေလာမကျင့်နိုင်ကြဘူးလားခရောင်တော်တဲ့မလျှောက်ခိုင်းပါဘူးဟောပြီလားအောက်မှာကော်စောလေးနဲ့ငွေရအခင်းလေးလည်းပါတယ်ကျောင်းမှာအပေါ်ကမောင်းရင်မီးလင်းပေးတယ်အဲ့လိုရှိရင်ပန်ကာဖွင့်ပေးတယ်တက်တက်သာသာနဲ့ပြပါတယ်လာနိုင်ပါမလားဟင်မလာနိုင်ဘူးငြိမ်းနေတယ်ကြည်စမ်းဟာလားသောနာတတိသားတဲ့မြန်ပိုနုနေလို့တော့မသိဘူးကဲအဲ့တော့စဉ်းစားပါနောက်ဆုံးတော့ဘာဖြစ်တာလဲရမ်းတာဖြစ်မသွားဘူးလားအေးအဲ့လောက်ဆိုခင်ဗျားတို့သက်ကောဖို့တပုံးနဲ့ကမိုးချုပ်သွားလိမ့်မယ်နော်အဲ့တော့သက်ကောဆိုတာအသက်နဲ့ခန္ဓာကိုငဲ့ပြီးကျင့်ရမလားမငဲ့ပဲကျင့်ရမလားတရားကျင့်နေသေခြင်းသေပြီးစေနာကျင်ခံခဲ့သေလူမတအသက်ထွက်မတဖြစ်တဲ့ဝေဒနာကိုလည်းသိခံပြီးကျင့်ရမလို့ဖះမဟုတ်ဘူးလားသိခံရင်ဘယ်ရောက်မလဲသိမခံနိုင်ရင်ဘယ်ရောက်မလဲခင်ဗျားတို့ဘာဖြစ်မလဲစဉ်းစားပေါ်ဟုတ်ပြီလားသိမခံနိုင်ပါဘူးအဲ့ဒါတရားကျင့်တာကျမ်းနေဆိုတာအဲ့ဒါအချောင်းသမားရဲ့သွေးဆောင်ဖျားယောင်မှုခံလဲရပြီဩသိမခံနိုင်မှုနော်ဝိမတဲ့လူတယောက်ကအားတက်ဖို့အတွက်အလကားရမလားဝိပြာကြီးကိုချိန်ဖန်များစွာမရလားဝိပြာကြီးကိုချိန်ဖန်များစွာမရတယ်မဟုတ်ဘူးလားချိန်ဖန်များစွာဒုက္ခခံပြီးမရတော့သူ့ရဲ့အသားတွေအားတွေတက်မလာဘူးလားအခုလဲဒီလိုပဲသိခံနေဆိုတာဒီလိုပဲတိုးတိုးပြီးတော့ဝိမသလိုချိန်ဖန်များစွာသိခံရပါသည်အလကားနေရပါမလားအေးအဲ့ဒါကြောင့်မလို့သိခံရတဲ့ကျင့်ရတဲ့ကျင့်ရတဲ့အကျင့်ကိုဟဲ့နားတယ်ကြားတယ်သွားမလို့နေလို့သိမခံနိုင်တဲ့အကျင့်ဆိုတော့တိမခနိုင်နာကိုဘာခေါ်လဲဆိုတော့ဒေါသတိမခနိုင်မှာဘူးဆိုတာဘာကြီးနေလို့လဲဒေါသကြီးနေလို့ဒေါသကြီးရင်ဘာကြီးမလဲငရဲကြီးသည်ဒုဒေါသနဲ့ဒီပဲသွားမလဲငရဲပြီအဲ့တော့ဒေါသကြီးနေတယ်ဆိုတာဘာကြီးနေတာလဲငရဲကြီးနေတာရှင်းပြောင်ပြောင်အဖွဲကဘာကြီးတာလဲမသိခင်ဗျားတို့ဘုန်းနဲ့ကြုံနေရတော့ဟင်ရှင်းပြောင်အဖွဲတော့ဘာကြီးတော့မသိဘူးသောတာကြီးတိတော့ကြောက်တာပေါ့အဲ့တော့သက်ကောပုဂ္ဂိုလ်သဘောပေါက်မသွားဘူးလား
အဲ့ဒါဖယားဟောတာနော်ဖယားတရားဒီလိုကြည့်ရမယ်လို့ဟောတာပြီးသားဥဇူစာတဲ့ဖြောင်းဖြောင်းကြည့်ရမယ်တဲ့နံပါတ်2ဗားတယ်လေဖြောင်းဖြောင်းကြည့်ရမယ်အခုကတနာကြီးတော်ပြီနှစ်နာရီတော်ပြီတဲ့သူ့အလုပ်ကိုတော်ပြီတော်ပြီတဲ့ဆိုဖြောင်းနေရလားမဖြောင်းဘူးနာရီကအဓိကလားတမာတိဖြစ်ဖို့အဓိကလားသမารိပြပါပညာကုမသမารိမရရအောင်ကျင့်ရမှာပေါ့နေ့တွေညတွေကကိုယ်အလုပ်လားတဏှာဤနဏှာဤတမတာကိုယ်အလုပ်လားသမารိရပေါ့ကိုယ်အလုပ်ဆိုသမารိမရမရမချင်းမထဘူးဆိုပြီးမကျင့်ရဘူးလားအေးအဲ့လိုကျင့်တဲ့နေရာမှာဆရာပေးတဲ့ညွှန်ကြားတဲ့လမ်းကြောင်းအတိုင်းစနစ်တိုင်းစည်းကမ်းအတိုင်းကိုအဲ့ဒါဖြောင်းဖြောင်းကျင့်ရမယ်တဲ့ဟာဟောပြီသဘောပေါက်ပြီနော်သူစုစားတဲ့နံပါတ်3ဗားတယ်လေဖြောင်းမတာတော့မှအထူးကိုပဲဖြောင်းမပါနဲ့ဗျာကဲဥစုစားဖြောင်းမတာနံပါတ်2နံပါတ်3ကသူ့ဟုစုစားအထူးကိုဖြောင်းရမယ်နဲ့ဗျာသဘောပေါက်ပြီလားအာနာပါနကမ္မထံကျင့်မှာဆိုတော့အာနာပါနဝင်လေသည်ထွက်လေသည်အရှိတုံကြီးအနည်းမြန်သိပြီးတဖြောင်းနဲ့ရှူလို့ဆရာကပေးလိုက်လို့ရှိရင်ကိုယ်အနည်းလေးမြန်လေးရက်လေးရှူလိုက်အဲ့တော့ပြင်းလေးပြောလေးလုံးလေးလို့ရှိရင်ဆရာညွှန်တဲ့အတိုင်းဖြောင်းရင်လားမဖြောင်းတော့ဘူးဆရာခိုင်းတာတမျိုးကိုလုတာတမျိုးဖြစ်ကုန်ရောဟောပြီနော်သူစုစားသူဝဆောဆက်တာတဲ့နံပါတ်၄ဗါတယ်လေသူတော်ကောင်းဆုံးမတာကိုနားလေလွယ်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်တဲ့နားထောင်ရမယ်ခင်ဗျားတို့သူတော်ကောင်းခဏခဏလာပြီးဆုံးမနေတာနားထောင်ရင်လားပါဘူးဟုတ်ပြီနော်မလာဘူးကြားတဲ့နားတဲ့မလာဘူးကြားတဲ့နားတဲ့မလာဘူးနဲ့ဒီဟာကြောက်ကြတော့လာလာခေါ်တာပဲကျမကြီးတို့အဲ့တော့သူဝဆောဆက်တာသူတော်ကောင်းတို့ဆုံးမမှုကိုနားလေလွယ်ရမယ်တဲ့နားလေတဲ့ဆိုတော့သူတော်ကောင်းဆုံးမတဲ့အတိုင်းလိုက်နာကျင့်သုံးနိုင်ရမယ်လို့ဆိုလိုတာမှတ်ပြီလားမုဒုနုညံ့ရမယ်တဲ့နံပါတ်5ကပါလေမုဒုနုညံ့ရမယ်အနတ္တိမာနီမမရှိရဘူးနောက်တစ်ခုကငါတရားလာကျင့်တာသမရအကြီးဝင်းကြီးချုပ်ကြီးဘိုးချုပ်ကြီးတထေးကြီးဘာကြီးညာကြီးမရှိပါသေးနဲ့ဟုတ်ပြီလားမန်ပါလာပြီးတော့တရားမကျင့်ပါနဲ့ဟုတ်ပြီနော်အနတ္တိမာနီတန်တုတ်တကောမုဒုအနတ္တိမာနီတန်တုတ်တကောစရောင်ရဲလွေရချင်းဒီလေအသာဖြစ်ရဤဟောတန်တုတ်တကောဆိုတာကကိုယ့်ဘာကိုနော်ရှိတယ်လို့နေရှိတယ်လို့စသိတဲ့ပြင်ဝါးတပင်အောက်ကြိုက်တယ်လို့ဒါနေဟုတ်ပြီလားအဲ့လိုရောင်ရဲလျာမယ်တန်တုတ်တကောစသူ့ဘရောစမွေးမြူလေရမယ်ငှက်ပြန်တယ်လို့ပဲတဲ့ပုံးနေခွက်တွေပလုံးနေအဲ့ဒါနောက်ဘိုးကြီးတွေကြောဘိုးကြီးတွေဘာမှမပါပါဘူးတဲ့ငှက်ပြန်တာအဘိုးပါသလားတရားကျင့်တဲ့ဘဝငှက်ကလေးပြန်တယ်လို့ပဲတဲ့ဘာမှဝန်တော့ဝန်မှုဝန်သီးစလဲတွေဘာမှမရှိရဘူးတဲ့တန်တုတ်တကောစအဲတန်နိတတိယောစအဲဘာလဲမုဒုအနာတိမဏိတန်တုတ်တကောစသူပရောစအပကိစ္စောစတဲ့နော်အမှုကိစ္စနေရမယ်ဟိုကိစ္စဒီကိစ္စဟိုကိစ္စဒီကိစ္စဖြစ်လို့ရှိရင်တရားကျင့်တဲ့နေမှာတပါရိပြည့်မသွားဘူးလားအခုကခင်ဗျားတို့ကအပကိစ္စကိစ္စတွေများတဲ့အရာမှာဘယ်လိုလုပ်တရားရမလဲကိစ္စတွေများနေတာပဲဖြစ်မှာပေါ့တမာရိများပါမလားမများဘူးဂျိုဘီနာမီအာသာပြီပဲရမှာပေါ့ဟုတ်ပြီလားအဒနတကောသူဘရအပကိစောသာတန်လာဥကဝုဒိတန်လာဥရဆိုတာတန်လာပေါ်ပါရမယ်တဲ့ပေါ်ပေါ်ပါပါပဲရှိရမယ်တဲ့လေးလေးပင်ပင်နဲ့နော်အဲ့ဒါဝန်တို့ဝန်ဘိုးတွေကြောင်းနေကန်နေတစောင်းနေပစ္စည်းတွေစားစရာတွေတောက်စရာတွေနော်ဟိုဟာလုပ်စရာတွေအဲ့ဒီကိစ္စတွေမရှိရဘူးပေါ်ပြားသောဝန်ရှိရမယ်တန်နေတတိယောစငြိမ့်သက်ရမယ်တန်နေတတိယောစတောင်းလဲတော့တန်နေတော့နိပကောစနိပကောစဆိုတာတရားကျင့်တဲ့ယောဂီအတွက်လိုအပ်တဲ့တရားကျင့်စဉ်နီလန်းတွေကိုပညာတွေကိုလည်းရှိရမယ်တဲ့။ဘာမှညာမှမသိပဲနဲ့သွားကျင့်လို့ရပါမလား။မရဘူးတဲ့။အဲဒီမှာတန်တော့နိဘကောသအဘကဘကုလေသဝကုလေသဝဆိုတာကရွှေတွေမျိုးတွေနဲ့မဆက်ဆံနဲ့တဲ့။ကဲခင်ဗျားတို့ကရွှေမျိုးအရာတရားထွက်ကြသလားရွှေမျိုးထဲမှာနေကြ။ပြည်မျိုးထဲနေတဲ့ဘက်ကကိစ္စတွေအမျိုးမျိုးပေါ်မှာပေါ့။ပြဿနာတွေအမျိုးမျိုးတာမှာပေါ့။ဟုတ်ပြီလား။သောကအမိကြီးဒုက္ခတွေအများများကြီးပြောမျိုးမျိုးပေါ်မလာဘူးလား။အဲ့ဒီမှာငင်းညာနဲ့တရားရှာလို့ရပါမလားမရဘူးအဲ့ဒါကိုခင်ဗျားတို့သိရမယ်ငါတို့ဒီပြဿနာပေါ်အရှုပ်ပေါ်ဒုက္ခပေါ်အဲ့ဒီလိုပေါ်တဲ့အရာမှာမျောပြီးတော့နေကြပါလားဖရာပွင့်တော့လေဖရာကြောပြီးဖရာအဆုံးပါကိုကြောပြီးပြီးတော့အာဝံကာမဂုဏ်ထဲမှာနေပြီးတော့အာဝံကာမဂုဏ်တော်ကြီးထဲမှာပျော်နေကြပါလားကိုယ့်ကိုဆန်းစစ်ငါ့ကိုငါသတိပေးသေးသွားပြီးဟိုဘက်ငါဘာမှလုပ်လို့မရတော့ဘူးနတ်ပြည်မှာပိဋကသုံးပုံရှိသလားကမ္ဘာထမ်းပြဆရာရှိသလားဟောဘယ်နဲ့လုပ်မလဲစဉ်းစားနော်ယမပြည်20မောရှိသလားငရေကြီးရှိသလားဆိုဝေရောပေါ့လူပြည်တိုင်းမှာလူပုံတိုင်းမှာရှိရလားထေရဝါဒနိုင်ငံမှာပဲရှိပါသည်ဟောပြီနော်ထေရဝါဒနိုင်ငံမှာပဲရှိတယ်အခြား
ကျွန်မဗုဒ္ဓဘာသာဆိုပြီးနဲ့အယူလွဲနေတာကြည့်ခင်ဗျားတို့တော့ကြိုးပြောအောင်မပြောဝင်ဘူးနော်ကြည်ညိုတာကြည်ညိုတာကြည်လွန်းလွန်းတာအဲ့ဒီတခုတော့ဗျာနဲ့မြရှိမြနာနောက်ထားပြီးတော့ခင်ဗျားတို့တခုတော့နားထောင်လိုက်နော်ကျွန်မဗုဒ္ဓဘာသာအယူလွဲနေတာဖျားရှိမှကာမဂုံပြုတယ်တဲ့နော်အဲ့ဒါဘာဖြစ်လို့လဲဆိုတော့မြတ်တော်သားမွေးခြင်းလို့တဲ့ကဲကြည်ညိုတော့ကြည်တယ်ဗုဒ္ဓဘာသာမှာလွဲမနေဘူးလားလွဲနေတယ်မဟာယာနမှာအများကြီးခြံနေတယ်ဟုတ်ပြီလားအဲ့ဒါအဲ့ဒါကြောင့်မလို့တော်တော်ကြောက်စရာကောင်းတာဒါခင်ဗျားတို့ဗျာဘုသူရတော်နားလိုက်ပေါ့ဟုတ်လားနောက်ဆုံးအယုတ်ဆုံးပြောရရင်ဖယားနဲ့ကာမဂုံပြုတယ်တဲ့ကဲသူတို့ဘာသာတွေမှာဗုဒ္ဓဘာသာတော့ဗုဒ္ဓဘာသာပဲတော့အယူတွေလွဲတာတော်တော်လွဲမသွားဘူးလားအဲ့ဒါဘာဖြစ်လဲဆိုတော့မြတ်သောသရေသာရခြင်းလို့တဲ့ဖယားဟိုတော့ကြီးညိုတာပဲသားကောင်းတော့လိုချင်တာပဲလွဲမသွားဘူးလားအေးအဲ့ဒါမှမဟာယာနတွေအများကြီးရှိသေးတယ်ဂိုင်းခွဲတွေများသီရဝါဒငါးနိုင်ငံမှာခမရတို့လူလာဖြစ်တာအဲ့ဒီမှာမှရွှေပြောင်မောင်ရောက်လာတာအံဩရောနော်တကယ်အံဩပါလေဒါအကျုပ်ကတော့ဒါအမှန်ပဲရောက်လျက်ရခမရတို့အကြောင်းမပါဘဲနဲ့ကျုပ်မပြီးဘူးစကားပြောနေညာဟုတ်တယ်ဘာဖြစ်လဲဆိုတော့အဘိဓမ္မာဘွဲဆိုတာကနေတိုင်းကျင်းပါလို့လူတွေနေတိုင်းလာနိုင်ညာလာနိုင်ညာမလားလာမနာနိုင်ဘူးကျင်းပါတဲ့ပုဂ္ဂိုလ်ကလည်းမကျင်းပါနိုင်ဘူးနော်ပေါ်ပေါ်လည်းမဖြစ်နိုင်ဘူးအခုလိုပိဋကကြီးတရားလာနိုင်ဖို့ဆိုတာမြို့တိုင်းမှာမရနိုင်ဘူးဟုတ်ပြီလားမအားဘူးမအားဘူးနဲ့နေကြတာအဲ့လိုဖြစ်ကြတာအေးအဲ့တော့ဒကာဓမ္မတွေအခုအမှုကိစ္စနဲ့ရမယ်ရွှေနဲ့မြို့နဲ့ဝေးရမယ်နောက်ဆုံးတစ်ခုဦးစင်းလေးလေးနက်နက်ပြောချင်ပါတယ်မြတ်စွာဘုရားဟောခဲ့တာအဲ့တော့ရင်းနှောင်းအပကိစ္စသာနာ့ဘက်တဏိနိဘကောစအပကဘောကုလေသောနာနုကိတောနသခௌတမာသရိကိစီရင်းနဝင်ပတိဥပဝရေယုံဆိုတဲ့ပုတ်ကလေးဟာမြတ်စွာဘုရားကိုကြောက်ချီးမွမ်းလို့မကုန်ဘူးเนาะယောဂီတို့သေသေးချာမှတ်လိုက်စမ်းအရိယသူတော်ကောင်းပညာရှိတို့ကဲ့ရဲ့ဖွယ်ရာဖြစ်တဲ့သေးသေးပုံပုံလေးဆိုတဲ့အပြစ်ကလေးတော့မလုပ်ပါနဲ့တဲ့ဟောဘယ်နဲ့လဲမြတ်စွာဘုရားမှာပြီနော်ဟောပြီနော်ပညာရှိသူတော်ကောင်းတို့ကဲ့ရဲ့ဖွယ်ဖြစ်တဲ့အပြစ်ဆိုတာသေးသေးလေးတော့မလုပ်ပါနဲ့ဆိုတော့ခမည်းတော်အကြီးကြီးကြီးလုပ်နေကြတယ်ဟောပြီနော်သေးသေးပုံပုံလေးတရားကျင်းနဲ့နည်းနည်းလေးဆန့်လိုက်မယ်နည်းနည်းလေးတက်တောင်အနေတောင်အနေချောင်းအောင်လှုပ်လိုက်မယ်ဆိုတော့သေးသေးမုံမုံလေးတောင်မှမလှုပ်နဲ့ဆိုတော့ခမရတို့အာုံကမကုံမကြီးကြီးမားမားဒုနဲ့ဒဲနဲ့မှားမနေကြဘူးလားအဲ့ဒါကိုဒကာရမတွေလေးလေးနက်နက်စဉ်းစားလိုက်ပါမြတ်စွာဘုရားကမုံမုံသေးသေးအပြစ်ကလေးတောင်မလှုပ်အောင်အဲ့ဒါကိုပင်အလွန်နော်အန္တရာယ်ကြီးပါတယ်လို့ပြောထားပါလဲငါတို့ကတော့ဒုတဲ့ကြီးမားစွာနဲ့အပြစ်ထဲမှာနစ်မြုပ်နေရင်ငါတို့တွေဒီလိုနေလို့မသင့်တော့ပါလားသားကြုံမယားကြုံအများကြုံအတွက်နေတိုင်းနေတိုင်းနော်နေလားငါလားမြင့်ဩရင်ရုံးကန်နေရပြီးတော့မိမိသေးဘေးနဲ့တန်ត្រာဘေးအတွက်တစ်ချိန်တစ်နာရီနှစ်နာရီအဋိဌံကိုယ့်ရဲ့စကံတစ်ခါတစ်လေတောင်မှငါမလုံနိုင်တော့ပါလားအပြစ်တွေကြီးမားစွာကျူးလွန်နေပါရောလားမြတ်စွာဘုရားမကြိုက်တဲ့အပြစ်တွေကိုမိုးလင်းမိုးချုပ်နှစ်နဲ့လနဲ့ခြီးပြီးတော့ငါကျူးလွန်နေပါလားမြတ်စွာဘုရားကတော့သေးသေးမှုံမှုံအပြစ်ကလေးတောင်မှမလုံပါနဲ့ဆိုတော့အခုတော့လောဘဒေါသမောဟမာနဆိုတာအာဟုသောအတုံးလိုက်တိလက်ကြီးတက်မနေဘူးလားအဲ့တော့အတုံးလိုက်တိလက်ကြီးအပြစ်ကြီးလုပ်နေသောဖယားကြောပေးရပုံဝင်ရမကြဘူးလားမြတ်စွာဘုရားစကားနားထောင်သေးရဲ့လားဩငါမြတ်စွာဘုရားစကားနားမထောင်တဲ့ပုဂ္ဂိုလ်ဖြစ်နေပါလားတေးသေးချာချာမေးဟောပြီလားငါဖယားဆုံးမတာကိုဖယားကတရားမုတ်ကြီးယူပါနေတာငါခွက်မောက်ထားတဲ့ပုဂ္ဂိုလ်ပါလားခွက်မောက်တော့ခွက်ကဘယ်ဘက်ကိုမျက်နှာပြူပါလဲအထက်ဘက်ပြူပါလားအောက်ဘက်ပြူပါလားအမေခမရတို့ကအဲ့ဒါအနုနည်းနဲ့ပြောတာအာခွတ်မောက်တဲ့ပုဂ္ဂိုလ်ဆိုတာဘယ်ကိုကြည့်နေလဲအပယ်လေးပါးကြည့်နေတဲ့ပုဂ္ဂိုလ်ကြီးဟုတ်ပြီလားအဲဟုတ်ပြီလားနောက်ခွတ်မောက်ထားအောင်မလားအဲ့လိုဆိုရင်အချိန်ရှိသေးတယ်ဟုတ်ပြီနော်အဲဦးစင်းတော့အကြံဉာဏ်တစ်ခုတော့ပေးပါမယ်ခမရတို့ဘောဘကလူကြီးတွေနဲတကွာပိဿကြီးတွေဦးစင်းကအလုသမားနော်ဦးစင်းကအလုသမားတဲ့တဲ့ပြောရမယ်ဆိုလို့ရှိရင်ခမရတို့မှတ်တာဦးစင်းနဲ့ကိုယ့်ရဲ့စကားမကြင်ဘူးဆိုတဲ့ပုံပေါ်သည်တစ်ကြိမ်လောက်မှမဝင်ရသေးတဲ့ပုံပေါ်သည်ဘဝမှာတန်ဖိုးမရှိဘူးအဲ့ဒါကိုမှတ်ထားဟုတ်ပြီလားဦးစင်းနဲ့ကိုယ့်ရဲ့စကားတစ်ကြိမ်လောက်မှမကြင်တဲ့ပုံပေါ်သည်ဘဝမှာတန်ဖိုးမဲ့တဲ့ပုံပေါ်တယောက်ဖြစ်ပါတယ်ဟုတ်ပြီလားဦးစင်းနဲ့တစ်ကြိမ်လာကြင်ပြီးလို့ရှိရင်ခမရတို့ကိုယ့်ဘဝကိုသိပါလိမ့်မယ်ဟုတ်ပြီလားဘာလဲဘယ်သဘောလဲဘာလဲဆိုတာသိကြရင်လာကြင်ကြည့်ဦးစင်းကခမရတို့ရဲ့သေခြင်းဆင်းရဲ
သေးတဲ့အခါမရှုမလမျက်နှာငယ်လေးနဲ့အာကိုမရတဲ့မျက်နှာငယ်မျိုးနဲ့မသေးရအောင်ဟုတ်ပြီလားသေတဲ့အခါမှာသေရတော့မယ်ဆိုတဲ့ယောဂဖြစ်လာရင်စိတ်တရားဆောက်တရားမရဖြစ်မလာဘူးလားအသေးတော့နှလုံးတော့ရင်ခုန်တဲ့စိတ်တွေဖြစ်မလာရအောင်ယောဂဝေဒနာဘလောက်ပဲရက်ဆက်ရက်ဆက်ခင်ဗျားတို့ပြုံးပြုံးလေးနဲ့နေနိုင်ရအောင်ဟုတ်ပြီလားသေးပြီးတဲ့အခါကျတော့လည်းမကောင်းတဲ့နမိတ်တွေမရရအောင်ဥစဉ်ပေးနိုင်သည်ဟုတ်ပြီလားအာမခံတယ်ဥစဉ်ဒီမှာမဟုတ်ဘူးဥစဉ်မန္တလေးရန်ကုန်ဆိုတာပေါ်တော့မန္တလေးဆိုရင်ဥစဉ်တရားဟုတ်ဆိုတာသံဃာတွေရောတပုံကြီးပဲနားကြတယ်ဘာဖြစ်လို့ဆိုဟိုရင်တော့သင်းခဲနဲ့ပေါက်ခံရတာသင်းဆရာတော်ကြီးကအခုလည်းစာမတပေးပြတာလာပြန်ပြီလားနောက်တကောင်ဆိုပြီးလာကြတာငြိမ်းများပဲပြီးလဲပြီးတော့တရားစခန်းပဲတော့လဲလာမေးတယ်ဥစဉ်ကိုပြောစရာမရှိဘူးဟုတ်ပြီလားအခုတရားပွဲမန္တလေးမြို့ထဲမှာတကယ့်နေရာဒီမှာ၅ဘောရှိသွားပြီလို့တာ။တန်ဃာတွေအများကြီးနာကြတယ်။အခုချိန်ဒီဥစဉ်ကိုတလုံးအပြစ်ပြောစရာမရှိဘူး။ဘာဖြစ်လို့ဆိုတော့ဥစဉ်ကတဲ့တယ်ပြောတာဥစဉ်ပေါ့အောင်ကျင်ထားတာ။ကိုယ့်ကိုယ်အရိယသူတော်ကောင်းတို့သိရမြင်တဲ့ယုံနံပရမတ်ကိုပိုင်းခြားမြင်ထားတာ။သင်္นานတက်ပြီးတော့ပြတာမဟုတ်ဘူး။နော်။အဟောနဲ့ဘောနဲ့ပြတာမဟုတ်စာဖတ်ပြီးပြတာမဟုတ်။နော်။နာပြီးပြတာမဟုတ်သင်္นานတက်ပြီးပြတာမဟုတ်ကိုယ်ကိုယ်တိုင်ပေါင်းပြအောင်ကျင့်ပြီးမှခင်ဗျားတို့ပြတာ။အဲ့တော့ကြောင့်ဦးဇင်းကအာမခံတယ်မြို့တွေမြို့တွေမှာတရားဟောလို့ရှိရင်ခင်ဗျားတို့အသေးတအောင်ပြပါမယ်ဟုတ်ပါမလားစာချုပ်တာလာခဲ့ဦးဇင်းအဲ့လိုပြောတာနော်အလကားကြွေးပြီးအလကားပေးမယ်အရှင်ပြအာမခံမလားဆိုလာစာချုပ်ထားလိုက်အဲ့လိုဦးဇင်းဟောတာနော်အဲ့ဒါပေါ့ခင်ဗျားတို့ရဲ့ဒါဦးဇင်းကတကြိမ်ကိုယ့်ရဲ့စခန်းလာမကျင့်နိုင်လို့ရှိရင်မှတ်ထားလိုက်ပါငါဒီဘဝမှာတန်ဖိုးမဲ့တဲ့ပုဂ္ဂိုလ်အာကိုမဲ့တဲ့ပုဂ္ဂိုလ်နောင်ဘဝမှာမကောင်းရသွားမဲ့ပုံကိုယ်ထဲမှာငါပါနေပြီ။အဲသင်းဆရာတော်နဲ့ဒါဥစဉ်ကမဲဆွဲဖို့ကိုယ်ကွယ်ဖို့မပါဘူးနော်။ဥစဉ်အတားတွေဝါသနာမရှိဘူး။နော်။ကတုံးကြီးနဲ့ဘုံကြီးတို့မဲဆွဲတာတွေစီယုံတာတွေသူတော်ကောင်းအလုပ်သူတော်ကောင်းစိတ်မဟုတ်တာဥစဉ်လုံးဝမထားဘူး။နော်။အဲ့တော့ကိုယ့်ရဲ့စကန်းလာကျင့်တဲ့ခါကျတော့ခင်ဗျားတို့ထင်တာတွေအကုန်လွဲကုန်လိမ့်မယ်။ကဲနမူနာပြောကြအောင်။အကဲ၍လူတစ်ယောက်ကအမျိုးသမီးတယောက်ကခလေးမွေးပြီဆိုတော့မမွေးနိုင်တော့ဈေးရုံတက်ပြီးတော့ဘိုက်ခွဲမွေးရမယ်တဲ့ဘိုက်ခွဲနေတဲ့အချိန်မှာမေးစေးပေးထားပြီမေးစေးပေးပြီးဘိုက်ခွဲတဲ့ခါကျတော့ဘိုက်ကိုတထွာလောက်ခလေးတစ်ကောင်လုံးထုတ်လို့ရအောင်ခွဲတာအမလေးလို့ထားအော်သလားဘာဖြစ်လို့လဲမေးစေးပြီးတော့ဆင်းရဲသလားစိတ်ရှိတယ်နော်စိတ်ရှိတယ်ဒါပေမဲ့ရုပ်ကြီးကိုတထွာလောက်ခွဲလိုက်တာဆင်းရဲတယ်လို့ရှိသလားဒါပြန်ဗမာရှိတာလေစိတ်ကဒုက္ခအာယုံကိုမဆက်ဆံရင်ဆင်းရဲသလားမိတွေတောင်းနေတယ်ခင်ဗျားတို့သွားမကရင်ပူပါမလားမိကတော့သဘာဝအတိုင်းလောင်ကျွမ်းမနေဘူးလားလောင်ကျွမ်းတဲ့မိမှာဆင်းရဲချမ်းသာဆိုတာရှိသလားမရှိဘူးသူသဘောသူဆောင်တာပဲရှိတယ်အဲ့တော့ကိုကသွားကင်လို့ရှိရင်ကင်တဲ့လူမှာဒုက္ခမရဘူးလားဒါမိကြောင့်လားကိုသွားကင်လို့လားအခုလဲဒီလိုပဲအောက်ကဓာလေးပါဓာကြီးခွဲတာကဆင်းရဲတာလည်းမရှိဘူးချမ်းသာတာလည်းမရှိဘူးဟုတ်ပြီလားအဲ့ဒီဒုက္ခအာယုန်ကြီးကိုစိတ်ကသွားပြီးတွေးထိဆက်ဆံလိုက်မယ်ဆိုရင်ဆင်းရဲမှုမရဘူးလားရတာကယုံမှရသွားတော့လားစိတ်မှရသွားတော့လားဒါရင်ဆင်းရဲတဲ့ဆင်းရဲတဲ့ဆိုတာစိတ်မှလားယုံမှလားဟောအဲ့တော့ခင်ဗျားတို့ကယုံမှဆိုသွားဆွဲထားတာမှားမနေဘူးလားအခါကြိုက်တာခဲတာထုံတာကျင်တာကြောင့်ဆင်းရဲတယ်မခံနိုင်ဘူးဆိုပြီးကြောက်ပြီးသိရင်မလာကြဘူးမဟုတ်ဘူးလားအဲ့တော့ယုံဆင်းရဲတဲ့ဆင်းရဲတဲ့ဆိုတာကြိုက်တဲ့ခဲတဲ့နေရာမှလားစိတ်မှလားအဲ့ဒီစိတ်ကိုအကြွေတရားထိုင်နေရင်နဲ့ဝေဒနာတွေပြင်းထန်စွာတက်တဲ့ချိန်မှာဦးဇင်းကမွေစည်းပြထားလိုက်မှာဗျာမိစားနဲ့ထူးမှာဗျာဆင်းရဲသေးလားဆင်းရဲပါဘူးဒါပြန်ဆင်းရဲတယ်ဆိုတာဘာမှလဲစိတ်မှဆင်းရဲတာကိုစိတ်မှချမ်းသာအောင်မပြုတ်ပြင်းမဲနဲ့ယုတ်ကြီးကိုသွားပြုတ်ပြင်းနေဆိုတာမှန်မှမလားအဲ့တော့ယုတ်ကြီးမှဆင်းရဲတာမရှိတာကိုယုတ်မှဆင်းရဲပါတယ်လို့ညင်နေတာအမြင်မှားလားအမြင်မှန်လားအမြင်မှားအမြင်မှားပုံကိုယ်တရားပြောတော့ငကိုရီရပုရုဇဉ်အမြင်မှားနဲ့တဲ့ပုရုဇဉ်ကအမြင်မားနဲ့မကြည့်နိုင်တော့ဟုတ်တာပေါ့ကြာတယ်နာတယ်မခံနိုင်ဘူးဘယ်ဖြစ်ပါမလဲကြောက်တယ်နာတယ်လည်းအမြင်မားပြီးပြောမလာဘူးလားအဲအဲ့တော့တရားဓမ္မတွေပုရုဇဉ်ကိုပုရုဇဉ်ကပြောတော့ပုရုဇဉ်ပဲဖြစ်မှာပေါ့အရိယာကပြောတော့အရိယာဖြစ်မှာပေါ့အရိယာကသူတော်ကောင်းများယုံမှဆင်းရဲချမ်းသာမရှိစိတ်မှာအဲ့ဒီစိတ်ကိုသိမ်းဆီးထားလိုက်မယ်ဆိုလို့ရှိရင်ကမ္မထံအာယုံတစ်ခုမှသိမ်းဆီးထားလိုက်မယ်ဆိုဒီစိတ်ကြီးဒုက္ခကိုသွားဆက်ဆံသေးလားစေနာဤထိုင်တော့လေဒုက္ခကိုမဆက်ဆံဘူးဆိုရင်စင်းရဲတဲ့ချမ်းသာတွေဆိုတာကြာတယ်နာတယ်ရှိသေးလားဩအဲ့လိုဆိုစိတ်ကိုဒုက္ခနဲ့မဆက်ဆံမနဲ့ဒုက္ခလွတ်တဲ့အာနာပါနကမ္မထာန်လေးမှာလုံလုံချုံချုံအိန္ဒြိယတံဝရသီလနဲ့စောင့်ထိန်းထားလိုက်မယ်ဆိုရင်အဲ့ဒီစိတ်ကလေးကဒုက္ခပီတိဒုက္ခဆိုပြီးချမ်းသာမနေဘူးလား
ကိုနာတော့မွေကြိုက်တဲ့မထီမွေစိတ်ကအမတန်ပြင်းလာပဲဒါပေမဲ့သူ့ရဲ့စိတ်ကဓမ္မအောင်ဆိုတဲ့ကိလေသာညင်ရအာယုမှာစိတ်ကလေးကိုဆက်ဆံတော့ပီတိဒုက္ခဆိုပြီးချမ်းသာမနေဘူးလားစိတ်ကလေးကအပေါ်မှာချမ်းသာနေတယ်အောက်ကမွေစိတ်ကတက်နေတယ်မွေစိတ်ကတက်နေတဲ့မထီမှာမွေစိတ်တက်လို့ပြင်းထန်တဲ့ပူတဲ့လောင်းနဲ့ဆင်းရဲတဲ့ဆိုတာရှိသလားရှိပါဘူးခင်ဗျာအဲ့လိုဆိုရင်ဆင်းရဲချမ
ya baby umle. Ini dah sih dila. Mabir otte ni ada mah piti tu kasu nyeng nyami mesti ibla. Adi tu dal ni lejin otta mesu. Tiada kadis ekliya baby mah mabir bane. Toga piti jua mita jang tuin toga, tami jang tuin toga, tiara mah jang tuin toga, pisi dia jang tuin toga. Adi sekeliga langjon ni mah time itu, time piti tu kasu bini itu. Doa mana dah toga ayunya masa jana semua sini dila. Ada aku khemiaru madegi curi melu bane di dani ni mesu ini. Tiada ni tiada ramah, hobi lah. Amli amli ni awal tiada ramah. Ada mi dah tu lah. Sesengah aja kan, mesuah piat tiada jenis pokok itu. Tiada yang ni ya, tu. Yang jahat ada si ganjil sengah aje. Ada sengah aje tema kemarin bukan cebah dale. Macam si ni mu, hobi lah. Payah anak bukan ni, hobi no. Ada dekara mari, lalu dolar babi. No, dengan dua jenah, jauh siapa kau nala? Poniya, malu macamnya ni kau naga, balu kau nale? Doka wina dani, tiada kapore kama, segeli a doka wina dua sesama segeli ku, masih sah aw, dengsi dah aw lu dengbi dah, hobi la, uah madengsi jenah wina dua bami masih ye ulah, dengsi dah bido, licin beli do. Lihat mana miara, tadi nama lu tak tahu, yang tu belau ya ya tu kahang di la. Aku leh di luwe, lihat mu jawa de, curian tadi mu luar de, apa godi, mibe show malang ini tak sudah ke tu, tadi tiang me tiang buat mah belau buat tiang dah dah, di sekeli tu, naik ni awak tadi si bijak kiri dah ne, tadi aku dah leh mesuhiin, hobi la. Yang jam bi tiara de jauh, yang jam ne bawa yau mah tiara badi, hobi la. Si bawa le miade bawa yau cingin. Tidak kalah, mabimam masih ini benar. Tijinnya, tinggal lagi. Hobi lah, alaga juga alaga bi me. Hobi no? Jadi abis malu sih mian itu aja. Dia naja de, abis itu bantu orang nuwa. Tama noga bi biarlah cimi hoja ade. Hari hari tu orang wibad naji hari lain naya me. Si ganjek dia hoja de dia naja de itu ani dengjau. Dia jinja dia naja dia udah jaja. Bukan bantu orang nu di di dewa re ne. Ria dulu orang ni semua go naga naik bilang, mimi esok mimi semua le, ko go dri beli, ko go nuzo le, media, podia, jenjang ni esok dia mui bawa naik bilang, ada yang rada naik bangsi bimya tu, ya lue, mian mau bilang naik, ya bawa dia go dri.